Yeah, TV, you know about the Siga, you know, Maro, yet the mind to pick Maro, and you get it. The solid you get it. Yeah, TV, you know about the Siga, you know, Maro, yet the mind to pick Maro, and you get it. The solid you get it. Okay, English version done, okay? Okay. English lo now ka ho chon na chok off. Okay? What do you want? When do you want it? Free mama. Say mama. Military general. Criminal. Military government. We don't want. Military dictatorship. Against it. Free our leader. Aung San Suu Kyi. Free our leader. Aung San Suu Kyi.
တော်လန်ရေးကာလမှာစဆုံးသွားကြတယ်တပ်ပင်းသွားကြတယ်ကျွန်တော်တို့မျိုးဆက်တစ်တွေကျွန်တော်တို့ပြည်သူတွေကျွန်တော်တို့ရဟန်းတွေကျွန်တော်တို့ဘာသာရေးခေါင်းဆောင်အသီးသီးတွေသူတို့ပေါ်ကျွန်တော်တို့ခုံပြုသောအားဖြင့်ဘာသာရေးနဲ့ဖိမှတ်နေတဲ့တမနစ်ဒေသကြီးကျွန်တော်လေးပေးမှာဖြစ်ပါတယ်အားလုံးတမနစ်စတဲ့ အားလုံးဒီနေ့အားလုံးအေးစီအားလုံးတက်တော့ဟုတ်ကဲ့ကျွန်တော်တို့ကျွေးကြော်တဲ့နေ့တစ်ပိုင်းတော့ကျွန်တော်ပြန်ပြီးနှွှဲလိုက်ရအောင်နော်ကျွန်တော်ညီကိုတွေကျွေးကြော်တဲ့ညီကိုများကျုပ်ဆိုးရလုံးရှိကျုပ်ဆိုးရလုံးရှိမြန်မာစစ်အာဏာရှင်လုံးရှိမြန်မာစစ်အာဏာရှင်လုံးရှိမြန်မာစစ်အုပ်စုပေါ်ထောက်ပံ့မှုများမြန်မာစစ်အုပ်စုပေါ်ထောက်ပံ့မှုများမြေဆောင်ရေကားတာစီမံကိန်းမြေဆောင်ရေကားတာစီမံကိန်းမြန်မာလုံသားများမြန်မာလုံသားများဖန်စီကနိုင်ငံရဲ့ကျေးသားများဖန်စီကနိုင်ငံရဲ့ကျေးသားများမြန်မာပြည်သူများအားကုလသမဂ္ဂမှဝင်ရောက်ကာဝယ်ပေးရေးမြန်မာပြည်သူများအားကုလသမဂ္ဂမှဝင်ရောက်ကာဝယ်ပေးရေးပြည်သူအားတော့ပြည်သူတော်ရဲ့ပြန်ရရေးပြည်သူအားတော့ပြည်သူတော်ရဲ့ပြန်ရရေးပြည်အောင်စုတော်တော်ကိုစားပြုကော်မတီအားပြည်အောင်စုတော်တော်ကိုစားပြုကော်မတီအားDemocracy Federal Pilazu Portoye! Democracy Federal Pilazu Portoye! Democracy Yenovo! Democracy Yenovo! I'll be doing that tomorrow. English or by no? China government stop helping! China government stop helping! Burmese military! We know what! Burmese military! We know what! China government don't support! China government don't support! You sold that project! You sold that project! You have to take action, Baba! Right now. You have to take action, Baba! Right now! You have to take action, Baba! Right now! Baba must be free! Freedom, justice, democracy! Baba must be free! Freedom, justice, democracy! Freedom, justice, democracy! Baba must be free! Freedom, justice, democracy! Baba must be free! Don't be looting, Don't be looting, Way up, be looting, Way up, be looting, Back! Set up! See how she slick! First, you got negative calls on now! Pidu ara, pidu da annaye! Pidu ara, pidu da annaye! To gaon saw ha badu nahi hai! To gaon saw ha badu nahi hai! Ira paro, Swesi Gandhi Nija so, Aro ye tamai ko aro ye ne ye ge, sale myuke ni. Yes, Ira paro, Swesi Gandhi Nija so, Aro ye tamai ko aro ye ne ye ge, sale myuke ni. She
မယ်နိုင်ငံတကာရောက်မြန်မာဒီမိုကရေစီအင်အားစုများကွန်ရက်ကထုတ်တဲ့ statement ဖြစ်ပါတယ်အာဏာသိမ်းစစ်အုပ်စုအားပံ့ပိုးကူညီမှုများမလုပ်ရတဲ့ CRPPR ပူးပေါင်းဆောင်ရွက်သွားရန်တိုက်တွန်းတောင်းဆိုချက်ရက်စွဲ6ရက်3လ2021စာအမှတ်311နိုင်ရင်းဆောင်စီ2020ရေကောက်ပွဲမဲမတမာမှုများရှိသည်ဟူ၍ကြောင်းရှာကနိုင်ငံတော်သမ္မတအားမတရားဖန်ဆီးခဲ့ရမှာအစားထိုးလျက်စစ်အာဏာသိမ်းမှုဖြစ်လာခဲ့ပြီ။ချိန်ရဲမှာနိုင်ငံတော်သမ္မတကြီးနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အပါအဝင်လွှတ်တော်ကိုယ်စားလှယ်များကိုမတရားဖန်ဆီးချိန်သိမ်းခဲ့ပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဟူ၍စစ်အုပ်ချုပ်ရေးကိုထူထောင်ကပြည်သူအချုပ်အခြာအာဏာအရရက်ကိုထိန်းသိမ်းလိုက်ခြင်းဖြစ်သည်ထို့ကြောင့်ပြည်သူတရားလုံးမှာလက်မခံပါသဖြင့်တတိုင်းပြည်လုံးမှာလမ်းပေါ်ထပ်၍ငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြသည်ထိုကဲ့သို့ဆန္ဒထုတ်ဖော်နေသောမြန်မာပြည်သူများအားစစ်အုပ်စုမှအကြမ်းဖက်ပြစ်ခတ်တပ်ဖြတ်နေမှုများကိုလူကြီးမင်းတို့နဲ့တကွာတကဘာလုံးကအတိပဲဖြစ်ပါတယ်ထို့ကြောင့်ကုလသမဂ္ဂအပါအဝင်နိုင်ငံတကာမှမတရားမှုတွေစစ်အာဏာသိမ်းမှုတွေနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုအစိုးရတရားအဖြစ်လုံးဝအတိအမှန်မပြုဘဲဖွဲ့စည်းပုံအခြေခံဥပဒေနှင့်အညီပြည်သူ့ဆန္ဒအနေဖြင့်တရားဝင်ရွေးကောက်တင်မြှောက်ခဲ့သောအစိုးရအဖွဲ့၏လွှတ်တော်ကိုယ်စားလှယ်ပြုကော်မတီ CRPH ကိုသာထောက်ခံဝန်းရံနေချိန်မှာလူကြီးမင်းတို့တရုတ်ပြည်သူသမ္မတနိုင်ငံတော်အနေဖြင့်အာဏာသိမ်းစစ်ကောင်စီကိုထောက်ကူဝန်းရံနေခြင်းဖြစ်သည်မြန်မာနိုင်ငံဒီမိုကရေစီအသွင်ကူးပြောင်းရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ဆောင်ရေးလုပ်ငန်းစဉ်များအားထိခိုက်အနှောက်အယှက်ဖြစ်ပေါ်စေသည့်အပြင်စစ်အုပ်စု၏လူသားမျိုးနွယ်များအပေါ်မျိုးတုံးတစ်ဖြတ်မှုကျူးလွန်နေမှုများကိုအားပေးအားမြောက်ပြုရာရောက်နေပြီနံပါတ်3စစ်အုပ်စု၏လုံရအပေါ်ကျွန်ုပ်တို့မြန်မာနိုင်ငံတိုင်းရင်းသားပြည်သူလူထုတရက်လုံးနဲ့ကုလသမဂ္ဂအပါအဝင်နိုင်ငံစစ်ကောင်စီမှရေကောက်ွယ်အစ်ပြန်လုံးကြီးကိုလည်းလုံးဝလက်မခံတဲ့မူလာရေကောက်ခံပြည်သူအစိုးရပြည်သူကိုယ်စားလှယ်များကိုသာအာဏာပြန်လည်လွှဲပြောင်းပေးအပ်ရန်အသက်ဆွမ်းတောင်းဆိုလျက်ရှိသည်တို့ဖြစ်ပါ၍လူကြီးမင်းတို့အနေနဲ့အမိမြန်မာပြည်တည်ငြိမ်အေးချမ်းရေးဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီဖော်ဆောင်ရေးအကျိုးအားရှေ့ရှု၍လူသားချင်းစာနာသောအဖြစ်မြန်မာပြည်သူများအားအကြမ်းဖက်တစ်ခတ်တပ်ဖြတ်ခံရမှုမှာကင်းလွတ်ပါပြောက်စီရန်နိုင်ငံတကာနဲ့အတူစစ်အာဏာသိမ်းမှုနဲ့နိုင်ငံတော်စီမံပြည်သူပိုင်နဲ့ပြည်သူအာဏာပြည်သူလက်ဝဲရရှိရေးပြည်သူပိုင်နဲ့ပြည်သူအာဏာပြည်သူလက်ဝဲရရှိရေးပြည်သူပိုင်နဲ့ပြည်သူအာဏာပြည်သူလက်ဝဲရရှိရေးတပိတ်မောင်မောင်တပိတ်မောင်မောင်တပိတ်မောင်မောင်အရေးတော်ဘုံအရေးတော်ဘုံအရေးတော်ဘုံအားလုံးရေတော်ဘုံအောင်နေတယ်မလားโอเคကျေးဇူးအများကြီးတင်ပါတယ်အားလုံးပဲမင်္ဂလာပါညီမနာမည်ကတော့မပန်းအိဖြူဖြစ်ပါတယ် New York State ကနေလာတာပါရှင်အားလုံးပဲမင်္ဂလာပါ Myanmar military seized power in a coup overthrowing democratically elected government and
detained elected President Wu Win-myint as well as State Councillor Daw Aung San Suu Kyi and other several officially on 1st February 2021. Claiming there was voted first as well as recess, Myanmar Gender formed States Administration Council to oversee country affairs. The people of Myanmar condemned military coup and disproved forming State Administration Council as easy. Therefore, Burmese civilians started to protest peacefully against military gender since the coup began. As evident, the whole world knows that Myanmar gender responds with violence, brutal killing and aggressive crackdown against peacefully protesters. While United Nations as well as international committee do not support State Administration Council formed by Myanmar Gender and support CRPH, which was formed by democratically elected government in accordance with Myanmar Constitution of 2008. Republic of China Act of supporting Myanmar Gender is extremely hindered in the process of reforming federal government and democratic in Myanmar. The act of support of Myanmar gender credit CO and appear complete to genders in Myanmar. United Nations, international committees, and as well as the people, including all ethnically of Myanmar, condemn military coup. In addition, the call for relation is the 进中国大使馆，前些中国外交部王武远不是说过了，不参与缅甸国内的政治政乱吗？为什么说一套做一套？中方不了解这次缅甸政治内乱起因，为什么还要插手？2022年2月1日，缅甸将军敏昂莱谋反国家，因酬缅甸总统以及昂山素季和相关政府部门领导人想一手掌握国家权力，这就是这次缅甸内乱的起因，和香港大乱之因完全不同。俨然，中方已经联合国会上发表不参与缅甸内乱，为什么还要送相关技术人员以协助为叛者敏昂莱？如果中方不是协助谋反，那么请中方撤回已抵达缅甸方位 ID 相关技术人员。另外，现在缅甸人对于中方的海鲜等进口不感兴趣。我希望中方政府不要帮助缅甸军方面谋杀里面的人，请勇敢地站出来，站在缅甸人民方面来说话。我呼吁中国政府以真正的权力站出来，为我们弱的一方讲话，不要再协助缅甸军方的人。作为一个华人，这次我们一定会战斗到最后。所以，我呼吁全中国的方面的人，请站在正确的一方，维护我们的权利，维护我们缅甸国家的民主权利。谢谢。
ဟုတ်ကဲ့ဒီခုစာဖို့မယ်ကျွန်တော်တို့စင်သစ်ပြင်ထားပေးပါโอเคအဲ့ဒါဆိုကျွန်တော်တို့အားလုံးပဲသိပေးတယ်အခုစာပေးဖို့ကိုသူတို့လက်မခံပါဘူးလေနော်ကျွန်တော်တို့စာပေးဖို့ကျွန်တော်လက်မခံတဲ့အတွက်ကြောင့်ကျွန်တော်စာပေးဖို့အစီအစဉ်ကိုဖျက်လိုက်ပါတယ်ကျွန်တော်တို့ဘူရာအစီအစဉ်တိုင်းဒုတိယပြန်လေးနဲ့ကျွန်တော်တို့ဒေတာကမ်ပိန်းတွေနဲ့ဆက်ပြီးတော့အခုရောက်ချင်းစီအတိုင်းကျွန်တော်တို့စာတွေကိုကျွန်တော်ပို့ထားတယ်အဲ့ဒီစာကိုပဲကျွန်တော်တို့တရုတ်တန်ရုံးကို email တွေ fax တွေနဲ့ကျွန်တော်နောက်ပိုင်းဆက်ထိုးသွားမှာဖြစ်ပါတယ်နော်အရောက်ချင်းစီတိုင်းလည်းကျွန်တော်တို့ဝိုင်းလို့ပေးပါလို့နော်တယောက်ပြီးတယောက်အမျိုးလေးကျွန်တော်တို့ပို့သွားမှာဖြစ်ပါတယ်ကျွန်တော်ဒီကိုတွေကဒီဘေးနားလေးကိုရက်ပေးပါနော်ဒီနေရာမှာအားလုံးစုနေတာဖြစ်နေတယ်တော့မှတ်တမ်းဝင်ရိုက်တဲ့လူတွေမှတ်တမ်းဝင်ရိုက်လို့ရပါလေဒါပေမဲ့တိတ်အနာကြီးမကတ်ကြပါနဲ့ပွဲအုံသွားမှာဆိုလို့ပါနော်အားလုံးကိုကျွန်တော်မေတ္တာပြည့်လောဘမေတ္တာရက်ခံပါတယ်ဒါနော်ကျွန်တော်ကအစတော့ဖွဲ့ရောက်ပြီးတော့ကူကီဟယ်လိုကူကီဖွဲ့ရောက်ပါပြီတော့နော်ဟုတ်ကဲ့လက်ထောက်ပါဟုတ်ကဲ့သမီးကြီးလာဒီတက်ပေးပါโอเคကျွန်တော်တို့အခုကုကီအဖွဲ့ရနေပြီးတော့သူတို့တိတ်မဲ့ဖတ်ကြားမှာဖြစ်ပါတယ်เนาะအားလုံးကျွန်တော်တို့ဒီသက်သွားနဲ့နောက်တော့ပြကြပါလို့เนาะကျွန်တော်တိုင်းသားတွေရဲ့President Joseph Robert Biden Jr., the White House, dear Mr. President, we the Kuki people USA, the Kuki community US, they strongly appeal to the Biden administration and the international community to intervene in Myanmar, Burma. In the response to the recent illegitimate coup, detail the atrocious crime perpetuated by the despotic regime against their own citizens. On the February 4th, the country's military launched the coup, detained the state councillor Aung San Suu Kyi, President Win Myint, and unknown number of lawmakers from the National League for Democracy (NLD) party, and the activists across the nation. Citing electoral manifesto, the military declared the state of emergency, sovereignty, the internet connected, and reimposed the draconian laws to restrict privacy and freedom of expression. Since then, 38 people have been killed and 100 have been wounded and arrested for peacefully protesting in Myanmar. A painful resemblance to the 1988 uprising. While the Biden administration has launched the sanction regime against 10 individuals and 3 entities connected to the military apparatus responsibility for the coup. Economic sanction alone won't suffice. In the past, Western sanctions against the coup leaders have never ceased the tyranny. The Burmese military regime is backed by the Chinese,
government, and the case in point is their non-interference in Myanmar military's human rights abuse. Disregarding it as internal in matter. In any event, Myanmar's military leaders have stubborn history of weathering trade ban, economic sanctions to the extent of impoverishing their own citizens, as seen in the aftermath of Nargis cyclone 2008. As Myanmar's military gender ratchets up its violence against their own civilians, we believe it is imperative the Biden administration and the international community undertake their responsibility to protect R2P, the civilian, and to restore peace and democracy in Myanmar. To do so, we demand the following: uphold R2P in accordance with the UN Charter to protect the people of Myanmar from further human rights abuse. The immediate release of our democratically elected leaders, including State Councillor Aung San Suu Kyi and President Win Myint, NLD lawmaker, and the merit of the peaceful protesters who have been wrongfully detained. Accountability for the grave crime against humanity committed by the military regime toward their own people, especially the ethnic minority group, including our Kuki indigenous people. A coordinated global arms embargo against the military gender and to restore peace and democracy through the recognition and legitimation of democratically elected government in Myanmar. Essentially, Kuki President, Kuki NP USA, General Secretary Kuki NP USA. Thank you so much. ကျွန်တော်ခဏစီစီကျွန်တော်တို့နည်းနည်းလေးတွေ့အေးသွားမှာဆိုလို့ကျွဲကြော်တဲ့လေးနဲ့ကျွဲကြော်ဖို့တဲ့ကဲအားလုံးကျွန်တော်တို့မြန်မာနိုင်ငံမှာသွေးမြေကျနေတယ်ကျွန်တော်တို့သွေးနေတယ်ကျွန်တော်တို့ဒီမှာဟာလားကျွန်တော်တို့သွေးနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ China shame on you လို့ကျွန်တော်တို့တက်ညီလက်ညီကျွန်တော်တို့ဟာလားကြေညာမယ် China shame on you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  ကျွန်တော်တို့မြန်မာနိုင်ငံမှာဟာလားစေအောင်စုဟာလားကျွန်တော်တို့ terrorist စေအောင်စုကို R2P ရောက်ချီရေးမြန်မာနိုင်ငံ R2P ရောက်ချီရေး We want R2P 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 China shame on you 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 Dubai What do we want What do we want When do we want it When do we want it R2P မြန်မာနိုင်ငံသို့ရောက်ရှိရေး R2P မြန်မာနိုင်ငံသို့ရောက်ရှိရေး Terrorist တဘောင်များဖြုတ်ချရေးစစ်အုပ်ချုပ်မှုဖြုတ်ချရေးစစ်အာဏာရှင်ဖြုတ်ချရေးမကြောက်ဘူးနော်တို့တိုင်းရင်းသားတွေညီရလားဟဲ့တို့ပြည်သူတွေညီရလားဟဲ့အဝေးအောင်ပြည်သူတွေခံစားရတာတွေညီရလားဟဲ့တပိုက်
ခုကိုကျွန်တော်တို့ music လေးနဲ့ဆိုတာမယ် okay နော်အားလုံးလည်းတွေးအေးနေပြီဆိုတော့ကျွန်တော်တို့သချင်းသားကို အားလုံးကျေးဇူးပါ Okay အားလုံးကျေးဇူးပါမင်္ဂလာပါအခုဆက်လက်ပြီးတော့ကျွန်တော်တို့ဟောင်ကောင်တောင်းသူတောင်းသားအုပ်စုရနေပြီးတော့ကျွန်တော်တို့စကားပြောဖို့အစီအစဉ်ဖြစ်ပါတယ်နော်အဲ့တော့ I wanted to invite the Mr. Tong Hong Kong student please come to speak Good afternoon. And we are here today for the same reasons. We believe the same things. We believe in our cause.
Thank you. I thought only one person understood me. There is a reason why we're here. We believe in the autonomy of people, and the people of a land can make decisions and rule themselves. We believe that a government and the people should be partners, not masters and slaves. Today we're here in front of the embassy of the PRC because just using its massive size and power, they're using that power for evil and not for good. The way they treat Tibet, Hong Kong, Taiwan, East Turkestan, Mongolia, and the way they do nothing for Myanmar, that deserves shame. I just thank you that today we're able to stand here for the same reasons, because the same beliefs. And I know that in the past few weeks there are many hardships in Myanmar. Many of your friends, your families, your brothers and sisters are jailed or even killed. In Hong Kong, all the most well-known activists and politicians have just been arrested. We are lucky that we can stand here and speak, and we must continue to speak for people who cannot speak. That's right. These governments wants to stop the people. They want to spread fear. But you know what? People marching on the streets, demanding freedom and democracy, that is beautiful. But when these governments see that, they are afraid. They are afraid because these protests are working. They're afraid. That's why they want to kill your brothers and sisters and arrest the politicians in Hong Kong. So what you're doing, it is working. And you and everyone else will continue to have many hardships, and many bad things will continue to happen. But I just want to ask you guys to continue to stand together, because when the people, freedom-loving people, they stand together and you endure and persevere, and one day everything will be okay. And thank you so much. At 3 o'clock, we will have a main speaker at the monuments. We ask that everyone will be there as well. Thank you so much. Thank you. So, one second. Okay. Thank you. 跟住嚟到我嘅母語廣東話呢個好短嘅信息。我知道上個禮拜我哋有好多手足被呢個香港無恥嘅政府拉，咁到依家基本上所有大家認識嘅政治家。所有關係等等，都一係流亡，一係就俾人拉。或者係想話，我哋雖然喺美國，但係我哋唔會忘記嘅，我哋會繼續奮鬥，直到有一日我哋可以光復香港為止。多謝。Thank you so much. Generation Z Pope. Long-time activist, Please microphone, yeah! Yo, thank you for having me today. As you know, he just said, I'm Generation Z, Burmese American. I was born here
And for the longest time in my life, I was with my mom at these protests demanding freedom from Burma. And in 2020, I thought we got it, you know? I thought we won. We did. But guess what? February 1st, 2021 rolled around and guess what happened? The military pulled a coup and it was successful. Man, wild ride, right? We lived through 2020 and then 2021 just kicked us in the ass. And this is a demand to the People's Republic of China from the overseas Myanmar Democratic Forces. Louder? Alright. I was told to talk louder, so here I go. Using the 2020 general election results as an excuse, Myanmar military leaders committed high treason by forcefully taking the state power and arresting the president on February 1st, 2021, which is a violation of the 2008 constitution the military itself has drafted. It was an act that runs counter to the will of more than 70% of the population which had voted for the 2020 general election. Mass movements against the military coup and in favor of implementing the 2020 general election results have emerged throughout the nation, with people opposing the military coup by making noises at night and even even government employees, including health industry workers, resigning from the post to oppose the rule of the Military Administrative Council. World nations have also denounced the military coup, urging the military not to destroy the democratic transition in Myanmar. In a rare show of unity, all 15 members of the United Nations Security Council, including China, have called for the continued support of the democratic transition in Myanmar and stressed the need to uphold democratic institutions and processes, refrain from violence, and fully respect human rights, fundamental freedoms, and rule of law. The People's Republic of China, which shares a long continuous border with Myanmar, is historically seen as a defender of the military administration in Myanmar. We wish to inform the leaders of China that since 1988, the Myanmar people have been dissatisfied with how the People's Republic of China has been assisting and protecting the military, Myanmar military, which is an obstacle to the realization of democracy and human rights in Myanmar. We believe that China already knows from experience that the Swemyo Papa kindred relationship that existed between the people of Myanmar and China and the regional stability that China seeks will only deteriorate if the military regime that does not represent the Myanmar people remains in power. We, the overseas Myanmar Democratic Forces who oppose aspirations, reflect the will of the Myanmar people, wish to urge China to contribute to strengthening the long-lasting and good neighborly relationship with Myanmar, establishing a federal democratic union which can ensure regional peace, and the immediate undertaking of the following requests in the spirit of the United Nations Security Council. Statement of February 1st, 2021. Number 1. To recognize the 2020 general election results and the people's representatives as identified by the 2020 general election results. 2. To help seek an immediate and unconditional release of all detained leaders, activists, and government employees. Number 3. To warn the military coup leaders to refrain from using violence against the people involved in the civil disobedience movement and are demonstrating their opposition against the military coup. 4. To suspend all military, financial, and technological assistance to Myanmar until the elected civilian government returns to power. And 5. To support the United Nations Security Council's mission to restore conditions prior to the coup in Myanmar. Thank you for your time, and this was a statement. Thank you so much. Okay, community
ကနေပြီးတော့ကိုလာပြုပြီးတော့ကျွန်တော်တို့နိုင်ငံတကာရောက်ဓမ္မဒီမိုကရေစီအင်အားစုများကိုစားကိုမောင်ခိုင်မစကားပြောကြပေးလို့ဖြစ်ပါလေကျွန်တော်ဒီနေ့ရောက်ရှိလာကြတော့ဒေါ်လာရဲ့ကျွန်တော်သမားများအားလုံးကိုကျွန်တော်မြန်မာဒီမိုကရေစီနဲ့ဝါနေပြီးတော့အားလိုက်လေးကြိုဆိုကြောင်းစေဥစွာပြောကြလို့လေဗီဒီယိုရိုက်လိုက်ကျွန်တော်ရင်ထဲကနေပြီးတော့အားလုံးကိုမင်္ဂလာပါလို့ဟုတ်ကိုစစ်ကပြောမထွက်ရတဲ့အတွေ့အကြုံအားလုံးတောင်းပါပါတယ်ကျွန်တော်ပြောမထွက်ဖြစ်လို့ပါကျွန်တော်တို့အခုမြန်မာပြည်မှာဖြစ်နေတဲ့ဥစ္စာတွေကျွန်တော်တို့ generation Z တွေကျွန်တော်တို့မှာဓာတ်ပုံတွေခိုင်းနေတယ်သူတို့အသက်တွေပြင်းနေရပြီကျွန်တော်တို့အများကြီးရှုံးမှုတွေဖြစ်နေရပြီကျွန်တော်နိုင်ငံခြားရောက်နေတဲ့ကျွန်တော်တို့ညီကိုတွေညီရလားဟဲ့ငါတို့ညီကိုတွေညီရလားဟဲ့ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်လုပ်ဆရာအများကြီးကြံသေးတယ်ကျွန်တော်ဘယ်အဖွဲ့အစည်းဆိုကျွန်တော်တို့မြန်မာနိုင်ငံစစ်အာဏာသိမ်းစမ်းကြည့်တဲ့အဖွဲ့အစည်းမှတည်းကျွန်တော်တို့အကုန်လုံး support လုပ်ချရအောင်ကျွန်တော်ယုံကြည်တယ်ကျွန်တော် I believe you guys ကျွန်တော် generation ကြီးတယ်ကျွန်တော်အကုန်လုံးကျွန်တော်တို့လက်ခံတယ် you can do it ဒီလိုလုံးနိုင်တယ်ဒီလိုလုံးချစမ်းပါကျွန်တော်လူငယ်တွေမှာအခုမြန်မာနိုင်ငံကျွန်တော်တို့ဒီလူငယ်တွေမှာလိုနေတာပါလေကျွန်တော်ဥပဒေပညာရှင်တွေလိုတယ်ကျွန်တော်မြန်မာနိုင်ငံဥပဒေဒီကိုကျွန်တော်မြန်မာနိုင်ငံရဲ့အရေးကိုပြောင်းလဲပြနိုင်တဲ့ကျွန်တော်တို့ဥပဒေပညာရှင်တွေလိုတယ်ကျွန်တော်ဒီမှာရောက်နေတဲ့လူငယ်တွေဒီလိုလုံးနိုင်တယ်ဒီလိုလုံးနိုင်ခဲ့တယ်ဆိုတော့ကျွန်တော်တို့တရားပါတရားယုံတယ်ဆိုတော့ကျေးဥပြီးတော့ဘာပေါ့ဒီလိုရှိတဲ့နေရာကြားတဲ့နေရာဒီလိုရောက်နေတဲ့နေရာကနေပြီးတော့ပါဝင်ပေးချပါဒီလိုရဲ့ community ဒီကျွန်တော်တို့ဖြစ်နေတဲ့ဥစ္စာကိုကျွန်တော်တို့အကုန်လုံးကဘာကိုကျွန်တော်တို့ကြားပြရှင်တယ်သိစေရှင်တယ်လုံးနိုင်တဲ့လူတွေနေလို့တွေပဲဆိုတော့ဒီလိုကျောင်းတွေမှာဒီလို community တွေမှာဒီလိုရှိနေတဲ့နေရာတွေကနေပြီးတော့အကုန်လုံးပါဝင်ပူးပေါင်းပေးချပါလို့ကျွန်တော်တို့အခုကျွန်တော်တို့ဗမာပြည်မှာရှိနေတဲ့လူတွေအကုန်လုံးဟာကျွန်တော်တို့ရဲ့အကူအညီကိုလိုအားနေတယ်ကျွန်တော်တို့ရဲ့တက်နိုင်တဲ့ပြအကူအညီနေတဲ့ဥစ္စာလေးတွေတို့လိုအားနေတယ်ဆိုတော့အကုန်လုံးကကျွန်တော်တို့အားလုံးဟာကျွန်တော်တို့ဥမကွဲတိုက်မပြည့်ကျွန်တော်တို့အတူတကွတင်ငင်လေးငင်ပါဝင်ပြီးမှကျွန်တော်တို့အခုတပိတ်ခါကိုလည်းကျွန်တော်တို့လိုအားရင်လိုအားသလိုကျွန်တော်တို့ဒီလိုလိုင်းကိုလည်းကျွန်တော်တို့ဆောင်သွားဖို့ရှိတယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဒီ flyer ထဲမှာကျွန်တော်တို့ပို့လိုက်တဲ့ထဲမှာကျွန်တော်တို့ဒီဟာပြီးလို့ရှိရင်စင်ကာပူပြီးလို့ရှိရင်လောလိုက်ချောင်းတယ်လို့ကျွန်တော်တို့ချိန်ညာထားတယ်ဒါမဲ့အစီအစဉ်ကအပြောင်းလဲရှိတယ်ကျွန်တော်တို့အားလုံးဘာပေါ့နားလေပြီးတော့ကြားသိပြီးသွားပြီလို့ထင်ပါတယ်ကျွန်တော်တို့ဒါပြီးလို့ရှိရင်မြန်မာစစ်တိုင်းကိုသွားမယ်မြန်မာစစ်တိုင်းကိုပြီးသွားလို့ရှိရင်ကျွန်တော်တို့လောလိုက်ချောင်းတိုင်းကိုခြိသေးသွားမယ်ဆိုတော့ဒီမှာရောက်လာတဲ့ညီကိုတွေအားလုံးကျွန်တော်တို့ဒီနေ့ကျွန်တော်တို့ရဲ့အချိန်ကိုကျွန်တော်တို့တနေ့ဘလောက်ပဲကြာကျွန်တော်တို့အကုန်လုံးဟောပေါ့အေးမပြာနီးကြပါနဲ့အတူတကွာကျွန်တော်တို့သိငင်တဲ့ကျွန်တော်တို့အဆုံးထိပါဝင်ပြကြဖို့ကျွန်တော်တို့ဒီမိုကရေစီနဲ့ဝါနေပြီးတော့မြေတားရခါလို့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ဆုံးပေါ့နော်ကျွန်တော်တို့ရဲ့ generation Z ဒီပါနော် overseas generation Z ကကျွန်တော်တို့အသက်စုစကားပြောကြပြီးကျွန်တော်တို့အခမ်းအနားကိုကျွန်တော်ပြိတ်လိုက်မယ်နောက်ပြီးရင်ကျွန်တော်တို့စနစ်တကျလေးနဲ့ကျွန်တော်တို့ဝိုင်းကူညီကြမယ်အရောက်ချင်းစီကစီကံလေးနဲ့ပေါ့နော်အားလုံးကျွန်တော်တို့စီကံရှိပါကျွန်တော်တို့နိုင်ငံအတွက်တောင်းပါဖြစ်ပါတယ်နော်ကျွန်တော်အားလုံးစီကံရှိကြရမလားဟုတ်ကဲ့My name is Tasu Dim. I'm going to speak in English for the non-Burmese speakers. Is that okay with you guys? So my uncle is Uchotu, and they were trying to find him the other day, and so they went and attacked his headquarters. You know, and I used to volunteer there. I used to help our people with the free funeral service and with the EMT, EMR, emergency response. And right now, what the government is doing is they're pulling
they're stopping the emergency workers, they're shooting at them, and then they're pulling them out and they're killing the people that have been shot already at point blank in execution style on the top of their head. And it really hurts my soul, you know? And right now my uncle is in hiding. Sorry. And they did not find him, but they did shoot and attack my friend who was a firefighter. He's a fire chief. He went to protect my other friend who does the free funeral service, and he protected her so she wouldn't get shot, and he got shot in the chest twice. We are a country of heroes. Our generation is united with all the other generations. There's no such thing as dying that. We are all the same. You know? We are Chin, Hmong, Yakai, everyone. With China, they've been trying to separate us with the military, with the Blood Jade in Kachin territory. There's so many people that are dying and losing their villages even before this coup. This has been happening for so long. There's ethnic cleansing and ethnic dividing. We are all intertribal people. We're all indigenous and we all stand in solidarity. They cannot separate us at all. We are united together, and we're here in front of the Chinese embassy to tell them to be accountable. We are not just natural resources you can take. There are people attached to this land. Just because you want a railroad in Yakai territory, you're gonna support the Burmese coup? Just last week, a 2-year-old girl was pulled into a bus and taken as a political prisoner. A 2-year-old. Shame on you. Shame on you. And if you are supporting the Myanmar military, shame on you. Shame on you. Our blood is in your hands. It is not okay. It's never okay. Okay, so we stand in solidarity to fight together. We might not be in Myanmar, but we are here in solidarity as one people. There is no ethnic division. There's no religious division. We all accept each other. Okay? And we stand in solidarity. So we are going to march soon. We're going to march to the Myanmar embassy to tell them what we feel. Are you with me, everyone? Yay! Free, free! Free Myanmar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 ! Burma must be free! Freedom, justice, democracy! Okay, ကျွန်တော်တို့ဘယ်လိုလဲဖြစ်ဖြစ်ရောက်ဝင်ရနေလာတဲ့လူတွေလည်းကျွန်တော်တို့လည်းလက်ပေးကြသူတို့ကလည်းတရုတ်တန်ရုံးရှိမှပြောချင်တယ်ဆိုတော့နောက်ဆုံးကျွန်တော်ဘာဘလောအစုကို3မိနစ်လောက်စကားပြောဖို့ကိုကျွန်တော်ခွင့်ပေးလိုက်ပါမယ်နော်အားလုံးကြီးကိုလေးနော်အားလုံးပဲ Down here today, I would like to say a few words to the Chinese ambassador. We, the people of Myanmar, lost our right to live in peace. We lost freedom. We lost justice. It is stated clearly in Article 1 of 1948, Universal Declaration of Human Rights, that all human beings are born free and equal in dignity and rights. Today, the leader of military coup ignored the declaration and repeatedly breached the commitment that has been made upon the signing of that document. China, our biggest neighbor, is also putting aside the promise it has made by T. Son, along with the President Roosevelt, Prime Minister Churchill, Ambassador Maxim, on the New Year Day of 1942, by ignoring the will of the people of Myanmar. Today, China's choice on the situation of her neighbor is causing loss of innocent life and loss of future of Myanmar. Hundreds of innocent Myanmar people have been detained and jailed for exercising their right to freedom of speech and peaceful assembly. Our Myanmar people was brutally killed, beaten, and slaughtered.
The military is using excessive measurement with live round to kill an armed civilian. The world is watching. The world is condemning. The world is asking for the unity of its community. China said it's not what China wants to see, but China is blocking the freedom of Myanmar. China is bringing injustice to Myanmar. China is taking away the right from the people of Myanmar. The people of Myanmar want freedom, and we are fighting for it. Free Nation have a duty to stand with the people of Myanmar. It is the moral obligation to speak out against violation of human rights. To that, we, Myanmar people today, request our neighbor, China, to reconsider its stand at the UNSC and give our life back. We, Myanmar today, plead our neighbor, China, to show your obligation as a good neighbor to the people of Myanmar. We, Myanmar people, today, we ask our neighbor China to stand in solidarity with the people of Myanmar. Thank you so much. Thank you. ကျွန်တော်တို့ဒီကနေပြီးတော့စားထွက်ဖို့အလံလေးရှေ့ကိုလမ်းလေးပဲလမ်းလေးရှေ့ကြောက်ပါအလံလေးရှေ့ကြောက်ပါကျေးဇူးပြုပြီးတော့ကျွန်တော်တို့နေ့အစီအစဉ်အကြောင်းလေးရှိတယ်ကျွန်တော်တို့အလံနဲ့ရှေ့မှာဆက်လာတော့စာကိုင်တဲ့လူတွေဘယ်သူမှမိမှာမဟုတ်ဘူးဆိုတော့ဒီနေ့လူတွေကျေးဇူးပြစစ်တော့ဒီမှာနေမကဘူးကဘာကနေပြီးတော့သိအောင်ကျွန်တော်တို့ Washington DC ဒုတိယမြောက် Washington DC မှာကျွန်တော်တို့သမ္မတဘိုင်ဒန်တရားကျွန်တော်ဆန္ဒပြပေးကျွန်တော်တို့လေဒီအဝါလိုင်းနဲ့ပဲလိုက်ပေးပါတော့အားလုံးတော့တက်နိုင်တယ်လို့ကျွန်တော်တို့စီကန်းတင်ဝေချောင်းကိုကျွန်တော်တို့တက်တည်ပြရမှာဖြစ်တယ်เนาะပြီးတော့ကျွန်တော်တို့အခုအစီအစဉ်အကျဉ်းလေးလေးကျွန်တော်အားလုံးသိရပြပြမယ်ကျွန်တော်တို့ကအခုစစ်တပ်ရုံးကိုချီတက်မယ်စစ်တပ်ရုံးမှာကျွန်တော်တို့ကစစ်တပ်ရုံးမှာစီရီယာပါဝင်လာဖို့လည်းကျွန်တော်တို့ကစုံရမယ်သူတို့เนาะဒါပိုင်းစီရီယာကိုပါဘူးသူကပြည်သူ့ကိုလေးရှိရကျွန်တော်တို့ကရှုံးထားမယ်နောက်တစ်ခုကကျွန်တော်တို့စီရီယာပါလာတဲ့လူကိုကျွန်တော်တို့ appreciate လုပ်တယ်အခုနောက်ဆုံး6ရောက်ရှိတာလို့ကျွန်တော်တို့ပြည်သူ့တင်အောင်ပြောမယ်ပြောပြီးတဲ့အခါမှာကျွန်တော်တို့ကလွတ်လပ်ရေးကြောက်တိုင်ကိုချီတက်တယ်လွတ်လပ်ရေးကြောက်တိုင်မှာကျွန်တော်တို့တိုင်းရင်းသားတွေအခုလာတဲ့လူတွေအဖွဲ့တိုင်းတွေကျွန်တော်တို့ရဲ့ရေဖွင့်တဲ့နေစကားတွေကျွန်တော်တို့တယောက်နဲ့တယောက် share မယ်ပြီးတဲ့အခါမှာကြာဆုံးသွားတဲ့အာသာလီတွေအခုဒီ Spring Revolution မှာကြာဆုံးသွားတဲ့အာသာလီတွေအားလုံးကိုကျွန်တော်တို့ကဂုဏ်ပြုမယ်ကျွန်တော်တို့ပန်းခွေတွေပန်းစည်းတွေချမယ်ကျွန်တော်တို့ဝမ်းထဲကြောင်းစကားပြောမယ် okay ဟုတ်ပြီနော်ဒါကကျွန်တော်တို့စီစဉ်ချမ်းမြေပါဒီနေ့ကဲကျွန်တော်တို့ကြာဆုံးသွားတဲ့ရဲဘော်တွေကောင်းရသူဂရီလာပါစေဟုတ်လားကောင်းရသူဂရီလာပါစေနော်ကြာဆုံးသွားတဲ့ရဲဘော်တွေကောင်းရသူဂရီလာပါစေကြာဆုံးသွားတဲ့ပြည်သူတွေကောင်းရသူဂရီလာပါစေကြာဆုံးသွားတဲ့ကျောင်းသားတွေကောင်းရသူဂရီလာပါစေကြာဆုံးသွားတဲ့ပြည်သူတွေကောင်းရသူဂရီလာပါစေကြာဆုံးသွားတဲ့ပြည်သူတွေကောင်းရသူဂရီလာပါစေကြာဆုံးသွားတဲ့ကျောင်းသားတွေโอเคကျွန်တော်တို့အခုအဲ့ဒါဆိုစပါမယ်ကျွန်တော်တို့ကနားတက်လိုက်တော့ကျွန်တော်တို့ဟာကျွေးတော်တာကိုအင်္ဂလိပ်လိုဆိုမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့လူအားလုံးကျွန်တော်တို့ရှင်းတဲ့စကားတွေကိုကြားအောင်ကျွန်တော်တို့ကျွေးတော်တာကိုတက်လိုက်တော့အင်္ဂလိပ်လိုအောင်မယ်ဟုတ်ပြီနော်အလက်စီကျွန်တော်တို့ဗမာလိုလည်းတစ်လက်အောင်မယ်โอเคဟုတ်ပြီဒီကျွန်တော်တို့ရှင်းပါလေကျွန်တော်တို့တကယ်ကျွန်တော်တို့ရဲ့ဒီမီဒီယာအဖအပေါ့နော်ပုံနဲ့ဓာတ်ပုံရိုက်မဲ့လူတွေကိုယ့်ရဲ့ personal မှတ်တမ်းအတွက်လူတွေအဲ့လိုရှင်းထွက်လာပြီးတော့မရိုက်ပါနဲ့လို့ကျွန်တော်တောင်းဆိုပါတယ်နော်နောက်ကြတော့မှဒီဗီဒီယိုတွေ download ဆွဲပါကျွန်တော်တို့ share တဲ့အခါမှာပြန်ယူပါဟုတ်ပြီနော်ကျွန်တော်တို့ကစီကားရမ်းတင်ဖို့လိုပါတယ်ဒါသူတို့ရဲ့ capital ဖြစ်တယ် right ဟုတ်တယ်နော်အားလုံးစီကားတင်လို့ကြောင့်ကျွန်တော်တို့တက်တွေကြမယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့ကြာဆုံးသွားတဲ့လူတွေပြည်သူတွေအတွက်ကျွန်တော်တို့ represent လုပ်မယ်ကဲကျွန်တော်တို့ဘာလို့စီကားကြလာတယ်နော်
ကျွန်တော်ဒီနေ့မထွက်ခင်မှာ China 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 free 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 China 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 Get up China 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 free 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 China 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 must be a good neighbor. Geographic politics area. China China must be a good neighbor. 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 China policy power misery. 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 China gay power pay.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  China China shame on you. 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 What do you want it? Free, free, free mama. Free, free, free mama. Say mama. Say mama. Military general. Military general. Military general. Military government. Military government. Military government. Military dictatorship. Military dictatorship. Free our leader. Free our leader. We want. We stand with. We stand with. Freedom, justice, democracy. Must be free. Freedom, justice, democracy. Must be free. We don't want.
the rest of the world stays silent. We are doing something about it right here. Free, free, free Burma, free, free, free Burma, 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 must be free, freedom, justice, democracy, Burma, Burma, must be free, freedom, justice, democracy, Burma, Burma, must be free. All the military atrocities will not go unnoticed. Over 50 people were killed last week. We are tired of unarmed people being murdered for no reason. In America, President Donald Trump also did a voter fraud, voter coup, an insurrection. The difference is the military is controlling the government at the point of a gun. You cannot be shooting at unarmed citizens. Do you agree? Yeah! Burma, Burma! Burma, Burma! Freedom, justice, democracy! We walk here in solidarity with all the indigenous tribes of Myanmar because people are shooting and killing us with military grade weapons. That is not acceptable. You cannot be killing our people and us do nothing about it. You cannot be shooting people point blank in the head that are unarmed. You cannot be kidnapping 2-year-old little girls as political prisoners. What is political about kidnapping a child? This makes no sense. Free, free! Free Burma! Free, free! Free Burma! Burma, Burma! Free, free! Freedom, justice! Democracy!
โอเคကျွန်တော်အင်္ဂလိပ်လိုထောက်တိုင်တယ်เนาะအားလုံးညီညာလေးတက်ပြီးတော့អော်ပေးပါဦး What do you want What do you want Democracy Democracy What do you want it Right now Right now What do you want it Right now Right now What do you want it Right now Right now โอเคခဏလေးကျွန်တော်ပြေအခုကျွန်တော်တို့ဒီမှာခဏနားပြီးရင်ကျွန်တော်တို့ရဲ့next plan ကိုကျွန်တော်တို့ကဝလက်ရေးကြောက်တိုင်ကိုဖြတ်ပြီးချိန်ခဲ့တယ်ဒါမဲ့မောတယ်လို့မောလို့ရဘူးเนาะကျွန်တော်တို့ကလမ်းလေးပဲရှောက်တာဒီအရှင်လည်းမဟုတ်တော့ပဲเนาะဒီနေ့ချက်သားပြမမောင်းနိုင်တယ်ဒီမှာလည်းဒီနာအေးလိုက်ဟုတ်ကဲ့ကျွန်တော်ခန်းသားစစ်စီဆက်သွားမှာဖြစ်တဲ့အတွက်ကြောင့်ပထမဦးစွာဒေတာခံတော့ကျွန်တော်88ကလည်းဖြစ်တဲ့ကိုရင်အေးမလေးစကားပြောဖို့ကျွန်တော်ပထမဦးစွာဖိတ်ကြားပါတယ်ခင်ဗျာကျွန်တော်တို့ရဲဘော်တွေအားလုံးပြည်တွင်းမှာအသက်ပေးသွားကြတဲ့ကျွန်တော်တို့ရဲ့တရေကောင်းတွေအတွက်ဒီနေရာမှာလာစုယုံပြီးတော့ကျွန်တော်တို့ဝမ်းနေကြောင်းဂုဏ်ယူကြောင်းကိုကျွန်တော်ပေါ်ထုတ်ကြတာတစ်ဆက်တည်းမှာပဲကျွန်တော်တို့ဝါရှင်တန် DC မှာခြေစိုက်တဲ့စစ်ကောင်စီရဲ့ military attachee office စစ်တမ်းရုံးကိုကျွန်တော်တို့လာပြီးတော့ပြည်သူလူထုနဲ့ပူးပေါင်းဖို့အတွက်ကျွန်တော်တို့လာပြီးတော့တောင်းဆိုမှာဖြစ်ပါတယ်ဒီနေ့ပြည်တွင်းမှာဖြစ်ပျက်နေတဲ့မတရားမှုတွေဟာအင်မတန်မှပဲရုပ်ဆိုးကြီးတံပြီးတော့လူတိုင်းနှလုံးသားနဲ့ခံစားလို့မရအောင်ရက်စက်ကြမ်းကြုတ်မှုတွေကိုကျွန်တော်တွေ့နေရပါတယ်တကဘာလုံးကလည်းမနေ့ကဆိုရင် UN Security Council မှာအစဒီလိုရက်စက်ကြမ်းကြုတ်မှုတွေကိုပြပြသားသားတင်ပြတောင်းဆိုသွားတဲ့မှုတွေလုပ်နေပါပြီတစ်ချိန်တည်းမှာပဲကျွန်တော်တို့ပြည်တွင်းကGen Z တွေ Generation Z တွေ Generation X တွေ Generation Y တွေအားလုံးကပြည်သူနဲ့လက်တွဲပြီးတော့ဒီလောက်ရက်စက်ကြမ်းကြုတ်နေတဲ့စစ်အာဏာသိမ်းစုကိုအခုဒီဆက်ပြီးတော့ရှော့ပေးဆက်လက်တိုက်ပွဲဝင်နေကြတယ်ဆိုတာထင်ရှားဖြစ်နေပါတယ်အချိန်တည်းမှာပဲသူတို့နဲ့အတူတူကျွန်တော်တို့ပြည်သူဝန်ထမ်းတွေအကုန်လုံးကနေပြီးတော့ CDM လို့ခေါ်တဲ့အာဏာရှင်နဲ့ခိုင်းတော့မလုပ်ဘူးလောကအပေါင်းအသင်းဆက်ဆံမလုပ်ဘူးဆိုတော့ CDM လှုပ်ရှားမှုဒါကိုလည်းဆက်လက်ပြီးတော့အကောင့်နဲ့နှင့်တင်ပြီးလုပ်နေပါတယ်ဒီလိုလှုပ်ရှားမှုတွေနဲ့အတူတူထိတ်ဆုံးကနေကျွန်တော်တို့ဥဆောင်နေတာကတော့ကျွန်တော်တို့ CRPH လို့ခေါ်တဲ့ကျွန်တော်တို့ရဲ့ legitimate power ကိုပြည့်ရထားတဲ့ပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့2020နိုဝင်ဘာရွေးကောက်ပွဲကအနိုင်ရထားတဲ့ကျွန်တော်တို့ပြည်သူပြည်တော်စုလွှတ်တော်ကိုယ်စားလှယ်တွေကနေပြီးတော့
ဥဆောင်မှုယူနေပါတယ်သူတို့ရဲ့တရားဝင်မှုနဲ့တူသူတို့နိုင်ငံတကာမှာသူတို့ရဲ့အစိုးရကိုအသိအမှတ်ပြုနိုင်ဖို့ပြည်သူလူထုရွေးချယ်တဲ့အစိုးရကိုအသိအမှတ်ပြုဖို့အာဏာသိမ်းတဲ့စစ်ကောင်စီကိုအသိအမှတ်ပြုဖို့လုပ်ငန်းတွေဆက်လက်လှုပ်ဆောင်နေတာကျွန်တော်တို့ဘက်ကအောင်မြင်မှုတွေရနေပါပြီနေပြည်တော်မှာဆိုလို့ရှိရင်ကြည့်ပါကျွန်တော်တို့ရဲ့တရားကောင်းပြည်သူတရားကောင်းဦးကျော်မောထွန်းသူကရက်တီးပြီးတော့ကျွန်တော်တို့လုံးနိုင် United Nations မှာကျွန်တော်တို့ရဲ့ပြည်သူရဲ့ကိုယ်စားတင်ပြပေးနေတာတွေကထင်ရှားဖြစ်ပါတယ်တစ်ဆက်တည်းမှာပဲကျွန်တော်တို့ဝါရှင်တန် DC မှာရှိတဲ့မြန်မာတန်ရုံးကနေပြီးတော့အမှုထမ်းတွေအားလုံးကကျွန်တော်တို့တွေပူးပေါင်းလာကြပါပြီဟုတ်တယ်မလားဟုတ်ပါတယ်အဲ့တော့ရဲရဲပြတ်သားတဲ့ရက်တီမှုတွေကိုကျွန်တော်တို့နဲ့ကြိုးစိုးပါတယ်တစ်ဆက်တည်းမှာပဲကျွန်တော်တို့စစ်အာဏာသိမ်း terrorist အကြမ်းဖက်မင်းအောင်လှိုင်ရဲ့လောက်ဆောင်မှုတွေဟာတဖြည်းဖြည်းနဲ့ကျဆုံးနေပြီဆိုတာကျွန်တော်တို့နိုင်ငံတကာမျက်နှာစာမှာထင်ရှားတွေ့နေရပါတယ်မင်းအောင်လှိုင်ကနေပြီးခိုင်းထားတဲ့မင်းအောင်လှိုင်ရဲ့နိုင်ငံခြားရေးဝန်ကြီးဝနမောင်ထင်ကနေပြီးတော့သူ့ရဲ့တာမှုတန်းတွေကိုသူနိုင်ငံတကာနဲ့အသိမှတ်ပြုဖို့လုပ်ဖို့တွေလုပ်တယ်ဒါပေမဲ့ဒါတွေကိုအသိမှတ်မပြုပါဘူးဒါဟာဘာကိုပြလဲဆိုရင်နိုင်ငံတကာစစ်မျက်နှာမှာသူတို့ကျဆုံးနေပြီဆိုတော့ပြတာပါဟုတ်တယ်မလားဟုတ်ပါတယ်ကျွန်တော်တို့ရဲ့တရားကဦးကျော်မောထွန်းယူအန်ကဆက်ပြီးတော့အသိမှတ်ပြုထားပြီးတော့ဗမာပြည်ကိုစားပြောင်းလဲဆိုပြီးပြုနေဆိုတာသူတို့ရဲ့ကြဆုံးမှုပါဟုတ်တယ်မလားဟုတ်ပါတယ်ဒီလိုပဲမြန်မာတန်ရုံးကစအဲလေမရှိတဲ့ကောင်စစ်ဝန်ရုံးကစဂျနီဗာဂျာမနီစတဲ့နိုင်ငံတည်တည်ကကျွန်တော်တို့ရဲ့ပြည်သူဘက်တော်သားတွေပြည်သူတရားကောင်းတွေကျွန်တော်တို့ရဲ့လိုက်ပူအောင်တွေပါဟုတ်တယ်မလားဟုတ်ပါတယ်ဒီလိုအောင်မြင်မှုတွေကိုကြည့်မယ်ဆိုရင်စစ်အာဏာရှင်အာဏာမတရားအာဏာသိမ်းထားတဲ့စစ်ကောင်စီကကြဆုံးမှုကိုရောက်နေပြီဆိုတာထင်ရှားပါတယ်ကြစဉ်းစားပါသူတို့တွေရဲ့လုံရက်တွေကတခုမှမအောင်မြင်တော့ဘူးပြည်သူကလည်းမကြောက်ဘူးဒီလောက်ရက်ရက်ဆက်ဆက်စနိုက်ပါနဲ့ခေါင်းချိန်ပြစ်တာဒါအထင်ရုံဖြိုခင်းတာမဟုတ်ဘူးဗျခင်ဗျာလူတက်နေတာအဲလိုလုံတာတော့ပြည်သူကမကြောက်ဘူးဗျာဆက်ပြီးတော့ဒေါ်လာနေတယ်ဘယ်လိုလုပ်မလဲခင်ဗျားတို့ရဲ့ကြဆုံးကမ်းမယ်အဲ့ဒါကြောင့်မလို့ဒီနေ့စစ်တမ်းရုံးမှာရှိကြတဲ့တာဝန်ရှိခေါင်းဆောင်တွေအကုန်လုံးစစ်တမ်းမှုနဲ့တော့လက်ထောက်စစ်တမ်းမှုအားလုံးသောအမှုထမ်းများကိုကျွန်တော်အနေနဲ့ဒီနေ့ပြပြတသားပြောချင်တယ်ခင်ဗျားတို့တွေချိန်မနှောင်းနေမှာပြည်သူဘက်ကနေရက်တီပေးကြပါခင်ဗျားတို့ရဲ့ပြည်သူနဲ့ပူးပေါင်းမှုဟာကျွန်တော်တို့တိုက်ပွဲတွေအင်မတန်ရေးပါပါတယ်ပြည်သူလူထုအသက်ကိုကယ်ဆယ်တာပါဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ခင်ဗျားတို့ကိုပြည်သူဘက်ကပူးပေါင်းပါလို့လာပြီးတော့တောင်းဆိုပါတယ်ဟုတ်တယ်မလားဟုတ်ပါတယ်ခုတော့ရှိတယ်ချိန်ခါတိုက်ပွဲတစ်ခုမှအချိန်ကအရေးကြီးပါတယ်ခင်ဗျားတို့ပိုနားလဲပါတယ်ခင်ဗျားတို့တိုက်ပွဲတိုက်လာတဲ့စစ်တပ်ကလာတဲ့လူတွေတိုက်ပွဲတစ်ခုမှအချိန်ကအရေးကြီးတယ်ဒီအချိန်နဲ့ညီလောက်ဆောင်တဲ့မှုကအင်မတန်မှအရေးကြီးတယ်တိုက်ပွဲရဲ့အနိုင်ချိုးဆုံးဖြတ်ပေးနိုင်တယ်အခုချိန်မှာခင်ဗျားတို့နေတဲ့အချိန်မနှောင်းနေအများဆုံးပြည်သူတွေပူးပေါင်းပါအချိန်နှောင်းသွားရင်ခင်ဗျားတို့အားလုံးဟာပြည်သူတစ္ဆာပေါက်တွေဖြစ်ကြောက်တော့အားလုံးသတ်မှတ်မှာဖြစ်ပါတယ်ဟုတ်တယ်မလားဟုတ်ပါတယ်ဒါကြောင့်မလို့အချိန်မနှောင်းရင်ပူးပေါင်းပါကျွန်တော်တို့ရဲ့လက်နက်က no violence but social punishment okay ကျွန်တော်တို့ violence မလုပ်ခင်ဗျားတို့မချိန်ချဘူးဒါပေမဲ့ social punishment တော့လုပ်မယ်မှတ်ပြီလားခင်ဗျားတို့1990နောက်ပိုင်းမှာတခြားလုံးကျွန်တော်တို့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုခင်ဗျားတို့စစ်တပ်က social punishment လုပ်ပြီးတော့ကျွန်တော်တို့ဒုက္ခရောက်လုပ်ခဲ့တယ်ဟုတ်ကြလားမလားမပြီးတယ်မလားမပြီးပါဘူးကျွန်တော်တို့လှုပ်ရှားမှုကပါတဲ့လူတွေကအလုပ်တွေမရဘူးအလုံးရက်တီလို့မရဘူးဆင်းရဲတယ်အလုံးကသူတို့ဗဆက်ဆံရုပ်ဒါမျိုးဖြစ်တယ်အဲ့တော့ social punishment ထိရောက်မှုခင်ဗျားတို့နားလဲတယ်ပိုနားလဲတယ်အခုလဲကကျွန်တော်တို့ပြည်သူလဲဟုတ်တယ်မလားဟုတ်ပါတယ်ပြည်သူကလာညင်ညင်ညာနဲ့ social punishment လို့ခင်ဗျားတို့ကသားသမီးတွေရှိတယ်ခင်ဗျားတို့ကမိသားစုတွေရှိတယ်ဘလို့ဖြစ်သွားမလဲလူတော်တွေမှာမျက်နှာပြလို့မရဖြစ်သွားမယ်အဲ့တော့အချိန်မနှောင်းခင်ပူအောင်ပါအချိန်မနှောင်းခင်ဆက်သွယ်ပါကျွန်တော်တို့ကြိုးစိုးနေပါတယ်ကြိုးစိုးချင်ပါတယ်အချိန်မနှောင်းရင်လုပ်ပါဟုတ်တယ်မလားဟုတ်ပါတယ်ကျွန်တော်တို့တော့မှခွင့်မလို့ To the military dictator that take the life of these young people, they will have to pay with their own blood too. That's right. So we have to do everything we can. If it is monetary support, if you have to send money for the CDM movement, you have to do it. Just a show of hand. I just want a show of hand. If you give some money, if you send some money in support of CDM, please raise your hand. Please raise your hand. Yes, that's right. Take a look at each other. Around you, take a look at each other. We have all support them, but it will not be enough. I just want to share a little bit about what I studied. I studied political science,
especially regional study, and I did a case study on Myanmar, transition to democracy. And I am a bit familiar with what have been taking place in Burma with the 2008 constitution and everything that is going on. It will not be just 1 month or 2 month thing. We will have to fight. If it takes 1 year, we will have to do it. If it is 2 years, we have to do it. Amen. Are we ready to fight for Myanmar? Yes. Are we ready to fight till the end? Yes. I want to send a little message, just a short message to the international community. I have write it down on my phone, so please excuse me. I'm just gonna read it from my phone. As the number of casualties is disturbingly increasing, there are numerous pleas for intervention in the absence of practical solution from international community. The people of Myanmar repeatedly ask the same question. How many deaths is needed for the UN and the wider international community to take action? Let me repeat the question. The people in Myanmar are asking, how many deaths is needed for the UN and the wider international community to take actions? Does it need 50? No. We have lost more than 50 lives already. Does it need 100? No. Does it need 100? No. Definitely not. The government of America, USA, and the UN and other international leaders are only watching as the events unfold in our country. Just watching. Are we satisfied with that? No! People are dying days and nights. Just watching, and statements are not enough. It is not enough. Yes. Despite all this, the people of Myanmar still have faith in the international norms that promise to fight against injustice, to fight for those who cannot fight for themselves, to stand up for those who cannot stand for themselves. That is what the international norms promise. As we were marching, we were calling on the international community to uphold R2P, right? Yes. The international community, especially the UN Security Council, must uphold the R2P in Myanmar. Yes. We cannot afford to lose these young people anymore. That's right. Yes. They have so much life ahead of them. Despite all this, we still have faith in the international norms. But some days, we will have to come to terms. The Burmese people will have to come to terms that we are on our own. The people of Myanmar are on their own right now. They are on their own to fight against the brutal military that killed them days and night for 50 years. And my friends, that is half a century. My father was born under the military dictator, raised the military dictator, and he doesn't want us to go through the brutal military rules. So we have moved to America 10 years ago. But I still remember vividly, when I see men in uniform, I have to hide behind my grandma. That is what they have done to the people in Myanmar. Isn't it the same thing for you all? The very
military that are supposed to fight for us and protect us are brutally murdering us. And is that acceptable? No. That's not acceptable, right? Even though we are standing on our own right now, the people of Myanmar are not discouraged. The people of Myanmar around the world will continue to rise up against the military dictatorship. We will go all the way. We will not do it half-heartedly, but with full spirit. So when you scream, when you shout, you have to do it all your might, all right? We have to do it till democracy prevails in our country. The brave people of Myanmar will fight till the end. Are we with them? Yes. Are we with them? Yes. So I want to ask the international community of one thing, just one thing. Stop supplying the military with weapons. At the very least, that is what you can do. So I urge the international community, especially the UN, to impose armed embargoes on Myanmar. Those who continue to conduct business as usual are enabler of terrorists in Myanmar. It is the same as those that take part in killing peaceful civilians in Myanmar. Do not be that country. Do not be the nation that helped the brutal dictator that slaughtered its own people in Myanmar. Do not, and I urge, do not be that nation. If the UN failed to take collective action, just do it on your own. If you are not with us, if you cannot stand with us, do not be against us. Thank you. ဒီကြမှာငါတို့ကျွန်တော်တို့မြန်မာနိုင်ငံကိုပြက်စီအောင်လုပ်တဲ့ခမြောက်စစ်သားဆိုတာဖတ်ထပါဆိုတော့ဒီနေရာနဲ့ကျွန်တော်ပြောချင်တယ်လူပြချက်နေနဲ့ကျွန်တော်တို့နိုင်ငံကောက်ဆောင်ကြည့်ပို့ချအောင်စားဂျပန်အင်္ဂလန်မှာရဲဖို့စစ်ပညာကိုတင်ပြီးတော့တိုင်းပြည်ကိုကာကွယ်ဖို့လှုပ်ထားတဲ့အခုမိတော့ပြည်သူနဲ့တွေကိုတတ်ပြီးတော့မြန်မာနိုင်ငံမှာတိုင်းပြည်မကာကွယ်ဘဲနဲ့အပိမပြည်သူလူထုတွေကိုတတ်နေတဲ့စီကောင်စီတွေကိုကျွန်တော်ဒီနေရာနဲ့ပြိမရှုတ်ချပါတယ်ဆိုတော့ကျွန်တော်လူတရားချက်နေနဲ့ပြောချင်တယ်တတရားချက်နေနဲ့နိုင်ငံတော်အတွက်ဒီမိုကရေစီတဲ့တိုင်းပြည်ဝတ်တဲ့ဒီအကောင့်တွေကိုကျွန်တော်ဒီနေရာနဲ့အလားလို့ကိုလက်ပြပါတယ်ခင်ဗျားတို့အားလုံးတောင်းဝချင်တယ်ဒီမှာရှိတဲ့လူတွေအကုန်လုံးတောင်းဝချင်အောင်သူတို့လို့ဆက်လုပ်ကြပါလို့ကျွန်တော်ပြောချင်တယ်အရေးတော်ပေါ့အရေးတော်ပေါ့အားလုံးကျေးဇူးတင်တယ်ဟုတ်ကဲ့ကျွန်တော်တို့အားလုံးပဲလေးစားပါတယ်ကျွန်တော်တို့တွေကမျိုးချစ်တွေဟုတ်တယ်မလားဟုတ်ပါတယ်ကျွန်တော်တို့ကတက်ချစ်တွေမဟုတ်ဘူးဟုတ်တယ်မလားဟုတ်ပါတယ်ကျွန်တော်တို့ကဘာတွေလဲမျိုးချစ်တွေသူတို့တွေကဘာတွေလဲတက်ချစ်တွေပါကျွန်တော်တို့တွေကဘာတွေလဲမျိုးချစ်တွေပါသူတို့တွေကဘာတွေလဲတက်ချစ်တွေပါကျွန်တော်ကအဲ့တော့တက်ချစ်တွေကိုကျွန်တော်ဘာလုပ်ရမလဲလို့ချစ်တယ်ပြအောင်လို့ကျွန်တော်တို့ကူးပြောဖို့ပြောနေရမယ်ဟုတ်လားအဲ့ဒါမှမလိုက်နိုင်ရင်ဒီလိုထိုင်နေဒီလိုကဲနော်ကျွန်တော်အခုဆက်ပြီးတော့စီစီနိုင်ဆက်သွားပါမယ်ကျွန်တော်တို့ဒေသခံလည်းဖြစ်တယ်ကျွန်တော်တို့88တဲ့ကျွန်တော်တို့လည်းအတူတကွအဲ့ဒါတက်လက်ကျွမ်းနဲ့ပါဝင်ပူပေါင်းလှုပ်ဆောင်ခဲ့တဲ့ကျွန်တော်ကျောင်းသားတက်မတော်ကလည်းဖြစ်တယ်မတောင်ကိုဖိတ်ခေါ်ပါတယ်ကျွန်တော်ရေမေတာလင်းဒီနေ့ရှင်းဆုံးပြောရလို့ရှိရင်တော့အနှစ်30အနှစ်20ကျော်ဒီတန်ရုံရှင်းမှာခဏခဏလာပြောရတာလေညောင်းတော့နေပြီဒါပေမဲ့တခုတော့ပြောချင်တယ်ပြောတိုင်းလဲနားမဝင်တဲ့လူတွေကိုအခုဒီ generation Z နဲ့ HYZ ဆိုတာဟာအင်မတန်မှရန်
generation ဖြစ်တယ်ဆိုတာကိုဒီလူငယ်တွေကိုအပြစ်မဲ့လက်နက်မပါတဲ့လူတွေကိုပြစ်တက်နေတာကိုလက်ပိုက်ကြည့်နေတဲ့ဒီစစ်တမ်းရုံးကစစ်သားတွေကိုတခုတော့ပြောချင်တယ်ညာတိုင်းလက်ကိုနဖူးပေါ်မှာတင်ပြီးစဉ်းစားဒီနေရာမှာငတ်သားလေးတွေဒီနေရာမှာငတ်သမီးလေးတွေအဲ့လိုနေရင်ဘလို့နေမလဲလို့တွဲပြီးတော့ခံစားကြည့်ပေးပါလို့ပဲပြောချင်တယ်ဘာကြောင့်လဲဆိုတော့အများအားသူတို့ဒီတိုင်းပြည်ရဲ့အနာကအဖူးညွန့်တွေကိုတပ်ပြီးတော့မှစားနေတဲ့ထမင်းတွေဟာလဲအစိတ်အတောက်ဆိုတာကိုသိထားပါပြည်သူကကျွေးတဲ့ထမင်းကိုစားပြီးပြည်သူသားသမီးကိုတတ်တဲ့လူဒီအဲ့ဒါဟာအင်မတန်မှရုံညံ့တဲ့လူတွေရဲ့လုံရဆိုတာကိုသိထားပါနောက်တစ်ခုကပြောလိုက်အောင်ပဲယူနီဖောင်းဆိုတာ qualify ရှိတဲ့လူမှဝေးရတာရဲယူနီဖောင်းကသူ့ရဲ့ qualify နဲ့ကိုင်းကြီးမှဝေးရတဲ့ယူနီဖောင်းတွေကိုအရသာဘယ်ကြောကြောင့်မှမသိတဲ့လူတွေကိုခေါ်လာပြီးတော့ဝစ်ခိုင်းပြီးတော့မှကိုယ်နိုင်ငံကအသေးဖူးလေးတွေဖြစ်တဲ့ရန် generation ကိုတတ်နေခြင်းဟာလေအဲ့ဒါဟာ war crime ဆိုတာကိုလည်းနားလည်ထားပါဟုတ်ကိုယ်လည်းကြလို့ရှိရင်ဘလို့မျိုးခံစားရမယ်ဆိုတာကိုနားလည်ကြပါညာတိုင်းအဲ့ရဝင်ကနေမှရှင်တို့ဖျားရှိခိုးခိုင်းနေရမဟုတ်ဘူးနဖူးကိုလက်တင်ပြီးတော့ဒီနေရာမှာငတ်သားသမီးတွေကခံစားရင်ဘလို့နေမလဲဆိုတဲ့အများအားတွဲကြည့်ပြီးတော့မှခံစားကြတဲ့အဲ့ကြည့်ပါလို့ဒီနေရာပြောချင်ပါတယ်ဟုတ်ကဲ့အားလုံးပဲနော်ကျွန်တော်တို့တချို့လူတွေလည်းကျွန်တော်ပြောချင်ပါတယ်လာတဲ့လူတိုင်းကစိတ်ရှိနေတယ်ဟုတ်လားခံစားချက်တွေအများကြီးရှိတယ်အရောက်တင်းစီတိုင်းမှာကျွန်တော်တို့ရှင်းစားပဲခရီးရတယ်နည်းနည်းလေးတွေ့တယ်ရှေ့သေးတယ်အဲ့တော့ဒီမှာခဏရက်လိုက်မယ်တောက်တိုင်မှာအဝပြောကြမယ်နော်အဝကျွန်တော်တို့ခံစားချက်တွေကိုဖော်ထုတ်ကြမယ်ဟုတ်လားအဲ့တော့အားလုံးပဲကျွန်တော်တို့ခဏအစီအစဉ်ကိုကျွန်တော်တို့ဒီမှာရုပ်သိမ်းမှာဖြစ်တယ်ကျွန်တော်တို့လောလောဆယ်ဒီနေရာမှာကြံပေးတာပန်းခွေချပြီးတော့ကျွန်တော်ထွက်ချင်တယ်ဒါပေမဲ့ကျွန်တော်ပန်းခွေထိတော့ကျွန်တော်ပြန်ယူသွားမယ်ဟုတ်လားကျွန်တော်ကြောက်လိုက်မှပြန်ချမယ်နော်အားလုံးပဲဒီမှာလည်းရှင်းပေးပါနော်ဓာတ်ပုံလေးကဒီစိတ်မှလည်းဒီမှာလာပါဓာတ်ပုံလေးရှင်းအောင်ရမလားရတယ်ဖြုတ်လို့လည်းဘာမှမဖြစ်ဘူးအဲ့တော့တလဲလေးဖယ်ပေးလိုက်ကြပါအဲ့ဘက်ကမှတ်တမ်းလေးယူလို့ရအောင်နော်အခုရချုပ်ပြီကွာအဲ့ရှိရကြီးတွေအဲ့ရှိရလူတွေနည်းနည်းလေးဖယ်ပေးပါနော်မီဒီယာမှတ်တမ်းလို့ရအောင်ကျွန်တော်ဖြည်းဖြည်းချင်းပန်းခွေချမယ်နော်အဲ့ချပြီးတော့လို့ရှိရင်နေရာချပြီးသွားရင်ဒီဘေးလေးတွေမှာရက်မယ်နော်ဘေးလေးတွေမှာရက်မယ်တယောက်ချင်းစီပန်းခွေလာချလို့ရတယ်ကျွန်တော်ဗီဒီယိုနဲ့ဓာတ်ပုံရိုက်လို့ရတယ်အဲ့ချက်နည်းနည်းလေးချထားမယ်။အိုးဒီရဲ့ဟောတို့ရဲ့ကျွန်တော်တို့ချောက်ပြောအာသာဒီရဲ့တဲ့ရဲ့ဟောတို့
လုံးကြတယ်ဗျာလမ်းမထဲမှာတကယ်ကြောင်းပေဝုံထဲမှာနေထိုင်နေရတဲ့အေးစစ်စစ်ကြောင်းပညာရေးကိုတင်နေရတဲ့ကလေးတွေအခုဗျာအသက်ရွယ်တော့မပြည့်သေးတင်နေရပြီလမ်းမလေကောင်းတွေမှာရဲရဲစက်တဲ့တက်ခဲ့ရတာနော်အခုဆိုအိတ်ကောင်းကြီးတွေမအေးရဗမာပြည်နိုင်ငံတွင်းထဲမှာညဆိုလဲချိန်မတော်တကားတွေကောက်အတီးချိုးဖြက်ဝင်ပွေမထင်ရင်မထင်တော့တပ်ဖြတ်ရိုက်နဲ့ထောက်ချလူစိတ်တွေကိမလိုက်လားဗျာခင်ဗျားတို့နော်လူစိတ်တွေကိမလိုက်လားဒီလိုပြောနေတဲ့လူတွေကအာဏာရှင်တွေကိုပြောတာပါဗျာကျွန်တော်တို့အာဏာရှင်တွေကိုပြောနေတာပါကျွန်တော်တို့ဒီစစ်အာဏာရှင်တွေကြဆုံးမှခင်ဗျားတို့ကျွန်တော်တို့အားလုံးရဲ့အနာဂတ်ကလေးတွေသားသမီးတွေမျိုးဆက်တွေဘဝဟာဒီရေအေးချပြီးတော့အိတ်ကောင်းချင်းစားကောင်းချင်းလေကောင်းချင်းထိုင်ကောင်းချင်းတွေကိုနေကြရမှာပါခင်ဗျာခင်ဗျားတို့လည်းရှေ့ရစစ်ပြလာပြည်နေမှာအထက်ကအာဏာရှင်တွေတစုကောင်းစားရဲ့အတွက်ကိုခင်ဗျားတို့လည်းအဲ့အမိတ်တွေကိုနာခံပြီးတော့တိုက်ပွဲတွေဝင်နေကြရတာတစ်ချိန်ကခင်ဗျားတို့တွေနဲ့ကျွန်တော်တို့တွေနဲ့ကလည်းတော်ရမှာအတူတကွရေဆိုင်ဖြည့်ရှင်းကြကြရတယ်လက်ဆုံးချလာကဘာလဲခင်ဗျားတို့လည်းကြိုးပြတ်သေးချေကောင်းတော်တော့ကတော့အာဏာရှင်တွေစစ်အာဏာရှင်တွေဒါကြောင့်မလို့ဒီနေရာမှာကျွန်တော်တို့ခင်ဗျားတို့တွေမတရားတဲ့အမိတ်တွေကိုဖိဆိုင်ကြဖို့ရုပ်ထွက်ကြဖို့ကျွန်တော်ဒီနေရာနဲ့လာပြီးတော့ရာသနာမင်းလို့ဆိုတော့ဖြစ်ပါရဲ့နော်အားလုံးကိုချင်းစားပေးကြပါအများဆုံးကျွန်တော်တို့တွေနဲ့ပြည်သူလူထုကိုစာနာပြီးပူးပေါင်းပေးကြပါလို့ဒီနေရာနဲ့ကျွန်တော်ပြောရင်ကျွန်တော်ခန္ဓာအောင်ပြစွာကျွန်တော်တို့ပြီးဆုံးပြီးကျွန်တော်ရှစ်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာနော်အာနာရှိမပြုတ်ကြမချင်းကကျွန်တော်တို့တွေဘဝတွေပိတ်ဆက်နေရအောင်ပါပဲအဲ့တော့ကျွန်တော်တို့တွေကလည်းဆက်ပြီးတော့အသက်တွေပေးဆုပ်ပြီးတော့တိုက်ပွဲတွေဝင်သွားကြရအောင်ပဲဆိုတော့ဒီနေရာမှာခင်ဗျားတို့နားမရှိတဲ့လူတွေကိုနားသိခဲ့ပါရစေအားလုံးကျေးဇူးတင်ပါတယ်ခင်ဗျာနော်ကျွန်တော်တို့အလန်းတွေအားလုံးရှေ့ပြစုပေးပါဘုရားတို့နော်အားလုံးပဲအခုညီကောင်မောင်တို့အားလုံးရောက်ချင်းတီတိုင်းကိုကျွန်တော်တို့ဦးကျွတ်တယ်ဂုံယူတယ်လေးစားတယ်အထူးသဖြင့်ကျွန်တော်တို့မျိုးဆက်တွေကိုပို့ပြီးတော့ကျွန်တော်တို့ဦးကျွတ်ပါတယ်ပို့ပြီးလေးစားပါတယ်နော်ကျွန်တော်တို့အားလုံးပဲကျွန်တော်လန်လေဒီဘက်မှာလာစုပေးပါလို့နော်好，跟他来讲，来拉树ပေးပါ来ဒီဘက်လာပေးပါခင်ဗျာဘုရားလို့ဟယ်လိုကျွန်တော်တို့ရိုက်ပြီးပါလို့ရှိရင်ကျွန်တော်တို့ဒီဟုတ်ကဲ့ကျွန်တော်လန်လေးအကောလို့ဒီလိုဝိုင်းလိုက်အကောလို့ဒီလိုဝိုင်းပြီးတော့ဟိုဆွေးမှာတော့ပတ်ဖြစ်အလဲသမားလေးလာပါဘုရားလို့အလဲလေးဘုရားကျွန်တော်အနေနဲ့ဘယ်လိုဘန်နာလေး international level ကိုဘာမှဆိုဘန်နာလေးယူရဆိုင်ပါရလေးစစ်တပ်ပေးပါဘယ်လိုတယောက်သားလေးစစ်တပ်ပေးပါဒီလိုစစ်တပ်အနေနဲ့
တားစီပေးမှာစနစ်ကျသားလို့ဒီချိန်နေလေတော့ယူလာပြီ
စည်းကမ်းနိုင်ငံရေးခေါင်းဆောင်များပြည်သူအာဏာပြည်သူထက်အနိုင်ရေးစစ်အာဏာသိမ်း Justice, democracy. Freedom, justice, democracy. Burma must be free. Freedom, justice, democracy. Burma must be free. Freedom, justice, democracy. Freedom, justice, democracy. Burma must be free. Please help Burma. Okay. Shit. Take that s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 hit. Free!
ကျွန်တော်တို့ခိုးရှင်တာရောက်ရင်ကျွန်တော်တို့ဒီကဝါရှင်တန် DC ကရဲတွေကိုကျွန်တော်တို့ကျေးဇူးတင်ကြောင်းပြောမယ်အဲ့ဒါအခုနည်းတန်နော်ဟောလို့ဒီနေ့တို့အများကြီးကျွန်တော်တို့ကူညီရဲကျွန်တော်တို့နေရအောင်သူတို့ကျွန်တော်တို့အပရိရှယ်ဆိုရင် DC police ကိုပြောပြပါအမေအခုDC police DC police DC police We appreciate DC police. We appreciate DC police. We promise community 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 appreciate DC police. President Biden. Please Obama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 . We appreciate DC police. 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 Goodbye. DC police. Thank you. DC police. Thank you. United States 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 DC police. Thank you. United States DC police. Thank you. United States DC police. Thank you. Capital police on the wall. Capital police. Thank you. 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 US, take action. US, take action. Nakaso. US, take action. Save Burma. Save Burma. Save Burma. Free Burma. Free Burma. Free Burma. President Biden. Obama. President Biden. Please Obama. President Biden. Please Obama. President Biden. Please Obama. Capital Police. Capital Police. DC Police. Thank you. Take action. Free Burma. Free Burma. Save Burma. Please Obama! Please Obama! Capital Police!
police. Thank you, thank you. Capital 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 police. Thank you, thank you. Free, free. Thank you, thank you. Free, free. Free Mama. Free, free. Free Mama. Free, free. Free Mama. President Biden. We have Mama. President Biden. We have Mama. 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 Thank you, thank you. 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 Joe Clark! Joe Clark! Free Mama! Free Mama!
အောင်ပွဲရပါလဲဆိုတော့ကျွန်တော်တို့ညီညွတ်ချင်းပဲကျွန်တော်တို့တိုင်းပြည်လုံးညီညွတ်သွားပြီနော်ကျွန်တော်တို့တိုင်းရင်းသားတွေလူမျိုးရေးဘာသာမျိုးတွေကျွန်တော်တို့စစ်အာဏာရှင်မိစ္ဆာကိုတိုက်ထုတ်ဖို့ညီညွတ်သွားပြီဒါတော့ပြည်သူများညီရဲ့လားဟဲ့ညီရဲ့ပြည်သူများညီရဲ့လားဟဲ့ညီရဲ့အဝေးရောက်ပြည်သူများညီရဲ့လားဟဲ့Hello, we are people behind you, hello. Hello, we are people behind you, hello. Okay, free. Free. Safe.ကျွန်တော်တို့ဂျာအပြည့်ကျွန်တော်တို့ဒီချက်တော့ကျွန်တော်တို့အစီရင်ခံနေတယ်အစီရင်ခံတာကကျွန်တော်တို့အဆုံးသက်တိုက်ပွဲမှာကျွန်တော်တို့ပြည်သူပြည်သားတွေကျွန်တော်တို့ဝေးရောက်ပြည်သူပြည်သားတွေဒီနေ့ဒီအချိန်မှာဒိုရဲလုပ်ပြီးတော့ကျွန်တော်တို့အိမ်ပြန်သွားလိမ့်မယ်ဟာအိမ်မပြန်ခင်မှာကျွန်တော်တို့တက်ဆိုင်ရာအကိုကြီးတွေနဲ့ဟာကျွန်တော်တို့ email list လိပ်စာတွေမပေးရသေးတဲ့လူတွေပေးကြပါဘာကြောင့်လဲဆိုတော့ခင်ဗျားတို့ရဲ့တူးတယောက်ချင်းရဲ့အေအားဟာမြန်မာနိုင်ငံမှာအရေးကြီးပါတယ်ခင်ဗျားတို့ရဲ့တူးတယောက်ချင်းရဲ့နော်လောက်ခါဟာကျွန်တော်တို့မြန်မာနိုင်ငံမှာမြို့တစ်မြို့တော်မှာကျွန်တော်တို့ကျွေးလို့ရပါတယ်ကျွန်တော်တို့ဒီကောင်းတဲ့ပေါင်းနဲ့အသက်ရှူပြီးတော့အမေရိကန်ရောက်လာတယ်အလောင်းတွေကိုကြော်ပြီးတော့ရောက်လာတယ်ထောင်တွေကိုကြော်ပြီးတော့ရောက်လာတယ်ကျွန်တော်တို့ဒုက္ခတွေအများကြီးတွေ့ပြီးရောက်လာတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီနေ့ဒီချိန်မှာတို့ရဲလုပ်ပြီးတော့နောက်ကကြလို့ရှိရင်လိပ်စာလေးတော့ email လေးပေးကြဖို့ကျွန်တော်မြစ်တာရက်ခံအပ်ပါအခုလေလက်ထဲမှာဒီကြာဆုံးသွားတဲ့လူတွေဓာတ်ပုံတွေကင်ထားတဲ့လူတွေကဒီမှာတစ်ချက်လောက်လာထောင်ပေးပါကျွန်တော်တို့အားလုံးစုတစည်းနဲ့ဖြစ်သွားအောင်ကြာဆုံးသွားတဲ့လူတွေရဲ့ပုံကတ်ထားတဲ့ poster တွေဒီမှာလာထောင်ပေးပါ So yeah, actually I really want to United Nationsပြည်သူလူအားလုံးကိုကျွန်တော်တို့ဒီဘက်ဆွေးပြီးတော့ကျွန်တော်မျက်နှာဒီဘက်မှာပြမယ်ဒီဓာတ်ပုံတစ်ခုတည်းပဲဒီဘက်ထဲမှာထားမယ်အားလုံးကျွန်တော်ဒီဘက်ထဲမှာတန်းစီပေးပါရှုပေးပါအောက်ဆင်းလာခဲ့ပါအကုန်လုံးဒီလိုပြီးပဲကျွန်တော်ဒီနေ့ရက်ခလာပါနော်အားလုံးစံပြည့်ပြည့်ဖြစ်သွားအောင်ပါခင်ဗျာအဲ့ဒါမှလည်းကျွန်တော်နောက်က background ကိုလည်းမြင်ရမှာဖြစ်ပါတယ်နော်ဟုတ်တော့ကျွန်တော်တို့ဒီခါနာရဲ့မှာကျွန်တော်ဒီရီယာရဲ့ဆိုတော့ဒီစကားပြောချင်တဲ့လူတွေမိတ်ပြောချင်တဲ့လူတွေရှိကျွန်တော်ဆင်းလာပေးပါကျွန်တော်တို့အားလုံးပြုလုပ်နေကြတဲ့ခါမှာဒီလိုဒီကြီးတွေစိတ်ကအဲ့ဒီတော့ဒီခါတော့ချင်းလေးတွေဒီပွင့်ပြောင်းကျွန်တော်တို့တောင်းလို့ဆက်လာကြပါ
အခုစီးရင်ပေးမဲ့လူတွေတကားပြောဖို့စီးရင်ပေးမဲ့လူတွေကိုမောင်ခိုင်းရှိမှစီးရင်ပေးရကြပါကိုမောင်ခိုင်းလိုက်ကောက်လိုက်မယ်နော်တကားပြောဖို့လူတိုင်းလူငယ်တိုင်းပြောနေကြပါလေနော်အားလုံးပဲဒီထဲမှာကိုစီလည်းရှိကြပါပါဟမ်ဒီတော့မတဲ့အဲ့မှာလည်းထားကိုကြီးရောချင်းတိုင်းနာနာတော့တော့ဒီမှာတော့ပါကဲခဏအခုကျွန်တော်ခန်းလေးကိုအစီအစဉ်လိုက်သွားမယ်နော်ဓာတ်ပုံလေးစုံပြီးသားခင်ဗျာကျွန်တော်ဒီမှာကြာဆုံးနေတဲ့လူတွေရဲ့ဓာတ်ပုံလေးကိုဒီမှာလာထားပေးပါလို့နော်ကျွန်တော်အခုဘယ်မှာရှိနေကြတယ်ခင်ဗျာဒီကိုလေးကျွန်တော်ကြာဆုံးနေတဲ့ဓာတ်ပုံလေးကိုဒီမှာလာထားပေးပါလို့နော်Be
ထားမှာဖြစ်ပါတယ်အားလုံးဟေးအားလုံးရှေ့တိအားလုံးဟေးတိုင်းပေါ်ဝေကလောလာလေဘေးကလာပါဝေတိုင်းရလာသာလာသာဘောသောဒေပြုနေပဲချာစိုးနေပြီတော့ဘိုးချုပ်အောင်စတဲ့ကွာတိုင်းရသားခေါင်းဆောင်ပေါင်းတော့ဟေးပြုနေမြဲဒီမိုကရေစီခေတ်ဆက်တွေချာဆုံးသွားတော့ရဟန်းရှင်လူចောင်းသားပြည်သူပေါင်းဟေးပြုနေမြဲကျွန်တော်ချာဆုံးသွားပြီဖြစ်တဲ့ကျွန်တော်ခေတ်ဆက်အောင်ဒီမိုကရေစီရှင်းလင်းလို့ရေးလို့ဘောလက်ရှိကျွန်တော်တို့2017တိုက်ပွဲမှာကြောက်ဆုံးသွားကြတဲ့အာဇာနည်အပေါင်းကိုလက်စွပ်တတိယချီအားဖြင့်သူတို့ရဲ့ခုံပေါင်းတွေကိုဂုံယူသောအားဖြင့်ကျွန်တော်တို့တပလစ်ငိမ့်သက်လေးပေးမှာဖြစ်ပါတယ်အားလုံးစပြီးတော့တပလစ်ညိုင်Hello. Easy. I'll bet that. Okay, ကျွန်တော်ခိုင်းလာစီတဲ့ညိုဆက်သွားမှာဖြစ်ပါတယ်။နောက်အခုပထမဦးတော့ကျွန်တော်စီးရင်ပေးထားတဲ့သူစကားပြောကြပေးဖို့ကျွန်တော်ဖိတ်ကြားမှာဖြစ်ပါတယ်။အခုစကားပြောကြမယ်။ Okay, အခုကျွန်တော်တို့မြန်မာဒီမိုကရက်တစ်လက်ဝါးကမိုင်းအင်ဂျင်မုံကိုပထမဦးတော့ကျွန်တော်ဖိတ်ကြားပါလေခင်ဗျာမိုင်းအင်ဂျင်မုံ Thank you for coming, brother and sister. Actually, we are very sorry about our mistress and our actually brother and sister. We are really sorry. The 54 million of lives in danger because of the first military coup in Burma. As you have been aware of the country power, we decide in the military coup, which ousted the democratically elected government led by State Councillor Aung San Suu Kyi, who is Nobel Peace Prize from 1991, and the President Win Myint on February 1st, 2021. Board of and other government member of house arrested since that day, and all of 54 million lives in danger. So we need help from UN and US President and all the other alliance. So we really need to request to them. So what do we want? So we want democracy. What do we want? We want democracy. What do we want? We want democracy. President Biden လို့ပြောရင် help us လို့ပြောတယ် President Biden help us President Biden help us. Thank you. Okay ဘယ်ကျင်းမို့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဆက်လက်ပြီးတော့နောက်ထပ်စီးပေးထားသူကျွန်တော်တို့ဒီဒေါ်လာရဲ့ညီကွာနေပြီးတော့ဒီမင်းဘယ်ဝါနေပြီးတော့ကျွန်တော်တို့ဒီပြောကြဖို့ကျွန်တော်ဖိတ်ခေါ်ပါတယ် Good afternoon. My name is Min Burwal. The Mia Umeluya the me dole Donaya Twalade, Dima Ngeleria Yaude, Nabiro Aku, Bamabia, Kanayada Lude, but I can relate to what they're going through. It's very devastating, heartbreaking. And this is what I want to share with everyone today. I just want to make the world know that, and what we know as a Burmese community, China is very dishonest.
to the entire world. They are watching this massacre take place inside Myanmar, referencing as it's an internal matter. We, the people of Myanmar, fully disagree with their statement. It is very clear China has been supplying the Myanmar military with weapons for years until today. The real reason why the military has this much confidence with brutal violence that's taking place in Burma is because China is behind. And we all know that. But the truth will prevail. Our fight to democracy will continue. I want to also take a moment to thank the Secretary General and President Biden for their continued support for Myanmar by urging the international community to put pressure on the Thamador to return the country to democratic rule and making strong statement condemning the detention of civilian leaders and also for strongly urging Myanmar security forces to exercise, restrain, and reform from the use of violence against peaceful protesters. Our Burmese community would like to further express to the world our deepest concerns of the livelihood and the safety of the millions of people in Myanmar. True numbers of the death toll in Myanmar, I'm sure, is much larger than what's been reported. I'm from Dawei. In Dawei and in many other small townships in Myanmar are not getting the same media coverage compared to major cities like Rangoon. Myself and many others are receiving daily updates from friends, family, that their lives are being gunned down or seriously injured. Torture and inhumane treatment are carried out across the country in Burma. Please help save Myanmar. We need international support. Even in the broad daylight, the police and the military army are still making entries into buildings, stores, homes to vandalize using excessive force, killing, abusing, and arresting anyone that they desire. No one, and I mean no one, should ever be treated this way. We don't even treat our animals like this. I mean, there is laws that protect that. But why is the world just watching these human rights violations taking place inside of Myanmar? That is truly something that we have to ask ourselves. The military must stop using deadly force against peaceful protesters, and when they are not in compliance, the military should be held accountable for their actions by international law. When you think another unthinkable act can't be carried out by the military, recently I heard in the news they continue to shock us, and by digging up a body from a graveyard to cover their act of the crime they committed. This is not acceptable. Enough is enough, and we need justice for Myanmar. And I just want to say thank you for giving me a chance to express myself, and I am so proud of our Burmese community all throughout the world that stick together, and we will fight together till the end, and we will get our democracy any way necessary. Thank you. Thank you. ကျွန်တော်ဆက်လက်ပြီးတော့ဒီဂျော်ဂျာနေပြီးတော့ဒီတဲ့ကျွန်တော်တို့ဒီဒေါ်လာရဲ့ကျွန်တော်တို့ချီတဲ့ဆန္ဒပြပွဲမှာလာရောက်ပူးပေါင်းတယ်ကျွန်တော်တို့မိကိုလာတော့ကိုကျွန်တော်တို့ဖိတ်ခေါ်ပါတယ်အားလုံးမင်္ဂလာပါကျွန်တော်နာမည်လောက်တော့ဖြစ်ပါတယ်ကျွန်တော်ဒီတကားနဲ့ဆိုနှခါလာတာဖြစ်ပါတယ်ကျွန်တော်တို့က
အတလန်တာဂျော်ဂျာနေလာတာဖြစ်ပါတယ်ကားတော့9 နာရီခွဲလောက်မောင်းရတာဖြစ်ပါတယ်ကျွန်တော် team တွေကအများကြီးလာတာပေါ့နော်ကျွန်တော်တို့ Tennessee လဲခေါ်ရအများကြီးဒီအစီအပိုင်းအကုန်လုံး state ဒီမှာအတိအသေးတွေမှာကျွန်တော်တို့ဇုံမီလူငယ်တွေကိုခေါ်ပါတယ်ကျွန်တော်တို့ ਨੇ ဒီမှာပူပေါင်းပါဝင်ဖို့ကျွန်တော်တို့ခေါ်ပါတယ်သူတို့လည်းရောက်ပါတယ်အထူးပဲကြီးယူတဲ့ကြောင့်တရားနေပြောချင်ပါတယ်ပြီးရင်ကျွန်တော်တို့ရဲဘော်တွေကိုလည်းအရန်ကိုကျွန်တော်တို့စိတ်မကောင်းပါဘူးကျွန်တော်တို့ညီကိုတွေဒီလိုမျိုးအသက်ခံရတာကျွန်တော်တို့အဆုံးထိကျွန်တော်တို့တိုက်ပွဲဝင်မှာဖြစ်ပါတယ်ကျွန်တော်လည်းတိုက်ပွဲဝင်မှာမလားကျွန်တော်လည်းတိုက်ပွဲဝင်မှာမလားကျွန်တော်လည်းတိုက်ပွဲဝင်မှာမလားဒါကြောင့်ကျွန်တော်တို့မြန်မာပြည်ဒီ generation G YD SD ကိုကျွန်တော်တို့အားပေးခြင်းနဲ့ဘယ်တော့မှအားမလျှော့ပါနဲ့ဒီတိုက်ပွဲကိုကျွန်တော်တို့အောင်ရမယ်လို့ကျွန်တော်တို့ကတိပေးပါတယ်အကြီးတော်ဘုံအောင်ရပြီကြီးတော်ဘုံအောင်ရပြီကြီးတော်ဘုံအောင်ရပြီဟုတ်ကျွန်တော်တို့နောက်တစ်ယောက်အနေနဲ့ကဒီညီလေးနာမည်ကမင်းတူရာလို့ခေါ်ပါတယ်နော်သူကကျွန်တော်သူ့ကိုတတိထားမိတာတော့ Facebook မှာတော့ blogger ပါသူ့ရဲ့ account လေးရှိတယ်သူ့ page လေးရှိတယ်ကျွန်တော်တို့နောက်မှရောက်လာတဲ့ဒီ immigrants တွေကိုသူကအများကြီးကူညီနေတယ်သူ့ရဲ့ဗဟုသုတတွေကိုသူ sharing လုပ်နေတယ်သူက accountant နဲ့အကြောင်းပေးထားတယ်အသက်26နှစ်သူ့ရဲ့ knowledge ကိုသူ share လိုက်မယ်သူအင်္ဂလိပ်လို present လုပ်ပါလိမ့်မယ် okay thank you hello everyone you know it is really hard it is really hard to put into words how we're feeling right now it is really hard to put into words how we're feeling right now on February 1st 2021 who cried let me see who cried everyone cried I cry you know why because a woman who sacrificed her life for everyone in Burma everyone who are not receiving any democracy she gave her whole life she left her family and what did they do they took her away from us they took her away from us like they always do it is really hard and I just want to say that you know I haven't cried like that since my grandma died back in 2013 and I've never felt like that before and to be honest I've never really involved in politics until now and right now everyone needs to be united are we united yes. Are we united yes. We need to be united and I'm going to be making videos every single week to keep everyone updated to keep the whole world knows what's going on, what we're doing here, what's happening in Burma, what every single country, every Burmese and other countries are doing. That's the promise. I will do everything I can. All right? Thank you. And one thing I want to say is we need to fight, especially the young people. I didn't expect this many young people to come out. I thought that I'm really young because I'm 26, I'm pretty old now. But I'm seeing people who are younger than I am. I'm pretty sure there are kids who are 16, 17 coming out to support their people. And I'm really happy to see that. And I am going to do everything I can to help and, you know, finish the fight. What do we want? Democracy! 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 What do we want it? Right now! What do we want it? Right now! Right now! What do we want it? Right now! Right now! What do we want? Democracy! What do we want? Democracy! What do we want it? Right now! Right now! What do we want it? Right now! Right now! Thank you everyone. Thank you. Okay ကျွန်တော်တို့
နောက်တစ်ယောက်ကကျွန်တော်တို့အခုဒီမှာလဲဆရာဝန်ပြန်လုပ်နေတယ်ကျွန်တော်ရဲ့တငယ်ချင်းတစ်ယောက်လည်းဖြစ်တယ်သူကရခိုင်တိုင်းသားတစ်ယောက်လည်းဖြစ်တယ်เนาะသူက New York State ကနေပြီးတော့သူကား4-5 နာရီမောင်းပြီးတော့လာတယ်ဒေါက်တာကျော်ယူဆန်ဖြစ်ပါတယ်ကျွန်တော်ကဒေါက်တာကျော်ယူဆန်ပါနယူးယောက်ကပါအခုညီကောင်မောင်နှမတွေအကုန်လုံးအားလုံးသိတဲ့အတိုင်း CDN ကိုပါဝင်ဆောင်ရွက်နေတဲ့အထဲမှာဗမာပြည်မှာဆရာဝန်တွေလည်းထိတ်ဆုံးရပါတယ်နောက်တခြားဝန်ထမ်းတွေအကုန်လုံးတဒတာအားလုံးစီစီလုံးလုံးနဲ့ CDM ကိုဆောင်ရွက်ပြီးတော့ဒီစစ်အာဏာသိမ်းကောင်စီကိုဖြုတ်ချဖို့ကြိုးစားနေတာအကုန်လုံးသိပါသူတို့တွေအတွက်ကျွန်တော်အရန်ဂုဏ်ယူပါတယ်ကျွန်တော်တို့ဒီရောက်နေတဲ့ဆရာဝန်တွေနဲ့အတူကျွန်တော်တို့ US ကိုရောက်နေတဲ့ဗမာတွေအကုန်လုံးကတညီတညွတ်တဲဆိုတာဗမာပြည်ကညီကိုတွေသိစေချင်ပါတယ်ကျွန်တော်တို့သူတို့ CDM မှာပါဝင်နေတဲ့ဝန်ထမ်းတွေကိုကူညီဖို့လဲကျွန်တော်တို့ဒီကညီကိုမောင်နှမတွေအကုန်လုံးငွေအားလူငွေအားတက်နိုင်သလောက်ကူညီနေကြပါတယ်အဲဒါကြောင့်ကျွန်တော်ဒီနေရာတိုက်တွန်းလို့တာအဓိက CDM ကိုအခုပါဝင်နေတဲ့လူတွေအကုန်လုံးပို့ပြီးတော့အချိန်မြင့်ဆောင်ရွက်ပေးကြပါမပါဝင်သေးတဲ့လူတွေကိုလည်းဒီ CDM မှာပါဝင်လာအောင်စီယုံပြီးတော့ဒီ CDM ဘလောက်အရေးကြီးကြောင်းနားလည်အောင်ပြောပြပြီးတော့ CDM ကိုအောင်မြင်အောင်လုပ်ပေးကြပါဒီဟာကျွန်တော်တို့အသက်စတေးပေးခဲ့တဲ့ညီကိုမောင်နှမလူငယ်လေးတွေရဲ့အကုန်လုံးရဲ့မျက်နှာကိုထောက်ပြီးတော့ CDM ကိုလုပ်ပေးကြပါလို့ပြောလိုပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီမှာရောက်လာကြတဲ့ကျွန်တော်တို့ညီကိုဒီတော်လိုင်းသမားများအားလုံးကျွန်တော်ကောင်းသေးမှာမဲမှတ်ထားရမှာကျွန်တော်တို့ဒီအခုဒီစီပွဲမှာကျွန်တော်တို့ရှောင်းလို့မဖြစ်ဘူးနိုင်မှဖြစ်ရမယ်ဆိုတဲ့အသိစိတ်ကလေးကိုကျွန်တော်ကောင်းသေးမှာမြတ်ထားပြီးမှကျွန်တော်တို့ဒီတော်လိုင်းကိုစစ်လက်ချစ်သေးကြဖို့ကျွန်တော်အားလုံးကိုစစ်လက်ပြီးတော့ကျွန်တော်တိုင်းသွားလို့လေကျွန်တော်အခုကျွန်တော်တို့North Carolina နိုင်ပြီးတော့လာရောက်ပူးပေါင်းနေကျွန်တော်တို့ညီကိုကြိုဆိုးမောကနေပြီးတော့ကျွန်တော်တို့ပြောကြဖို့အခုကျွန်တော်ဖိတ်ခေါ်လိုပါတယ်ဟိုကျွန်တော်လည်းအလုပ်တွေဒီမှာတောက်လျှောက်လုပ်တော့ကျွန်တော်အိတ်တစ်ထည့်တွေ့လာမသိဘူး Thank you ကျွန်တော်အရန်လို့ရှုပ်လို့ကျွန်တော်လည်းဟိုရဲနဲ့ပြောရတာလည်းပါတယ် Thank you နော် anyhow Okay ကျွန်တော်တို့ညီကိုကြိုဆိုမော North Carolina နဲ့လာတဲ့ကိုဖြစ်ပါတယ်ဟုတ်ပါတယ်တကယ်တော့တောင်းပေးလို့ရမှာကျွန်တော်ကနောက်ကရိုလိုင်းနာလာတော့ကကျွန်တော်က1988မျိုးဆက်တစ်ပါ1990မှာ election ပြီးတဲ့အချိန်မှာကျွန်တော်တို့မိသားစုတစုလုံးကျွန်တော်ပြေးဆိုရင်19နှစ်ကြာခဲ့ကျွန်တော်ဆိုရင်10နှစ်ကြာခဲ့10နှစ်ကိုတော့6ရက်ဘာမှမရဘဲနဲ့ထောင်ထဲမှာတော့အစာငတ်ကန်စာနာပြပြီးတော့ကျွန်တော်တို့အဲ့ချိန်ကာလကကျွန်တော်တို့ရဲဘော်တွေတိုက်ပွဲဝင်ခဲ့တာအများကြီးရှိပါတယ်ထောင်ထဲမှာလည်းတည်ခဲ့တာအများကြီးရှိပါတယ်နော်အဲ့တော့ကျွန်တော်တို့ဒီစစ်အာဏာရှင်စနစ်ကိုကျွန်တော်တို့ခေတ်ဆက်ကနေပြီးတော့တိုက်ခဲ့တာဒီနေ့ဆိုလို့ရှိရင်3ကြိမ်မြောက်ဖြစ်သွားပြီပေါ့နော်1962က1988ကဒီနေ့2021ကအဲ့တော့ကျွန်တော်တို့စစ်အာဏာရှင်ကိုတိုက်တဲ့နေရာမှာကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကလည်းနှစ်ပေါင်းမြောင်များစွာတိုက်ခဲ့တာအားလုံးလည်းသိကြပါအဲ့တော့ဒီနေ့ထိကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကအောင်မြင်လားမေးဒီခုချိန်ထိအောင်မြင်ပါဘူးကျွန်တော်တို့ရဲဘော်တွေသာတော်တဲ့တောင်ထဲတွေမှာအကုန်လုံးကြာဆုံးသွားတာပဲရှိတယ်ကျွန်တော်တို့ရဲဘော်တွေအယိုးမြေတွေဆွေးသွားတာပဲဒီနေ့ထိမအောင်မြင်သေးပါဘူးဒါကြောင့်မလို့ကျွန်တော်တို့ဒီနေ့မှာမြန်မာပြည်သူပြည်သားတွေအားလုံးကစစ်အာဏာရှင်ပြုတ်ကြဖို့အတွက်တိုက်ပွဲဝင်နေတဲ့အချိန်မှာလက်နက်ဆိုလို့အတချောင်းတော့မပါပါဘူးအဲ့တော့တိုင်းသောလက်နက်ကိုင်အဖွဲ့အစည်းတွေအားလုံးကဒီအချိန်မှာကျွန်တော်တို့ပြည်သူတွေနဲ့အတူတိုက်ပွဲဝင်ဖို့အတွက်အချိန်ကြာရောက်ပါပြီနော်အချိန်ကြာရောက်ပါပြီအချိန်တန်ပါပြီဘာကြောင့်လဲဆိုတော့ခင်ဗျားတို့ဒီနေ့ကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကကျွန်တော်တို့မကူညီဘူးဆိုရင်ကျွန်တော်ဘယ်အချိန်မှခင်ဗျားကျွန်တော်တို့ကူညီမှာလဲကျွန်တော်တို့ဘယ်အချိန်မှကျွန်တော်တို့ပြည်သူတွေကိုကာကွယ်ပေးမှာလဲကျွန်တော်တို့ပြည်သူတွေကလက်နက်ဆိုတော့ဘာမှမရှိပါဘူးအဲ့တော့ခင်ဗျားတို့လက်နက်ရှိတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကတော်လိုင်းရေးလုပ်တယ်ဆိုတော့ဘာအတက်ကိုတော်လိုင်းရေးလုပ်နေတာလုံးစားတွေဟောကျွန်တော်တို့တိုင်းပြည်အတွက်ပြည်သူတွေအသက်တွေချိုးနေပြည့်ဆက်နေရတယ်ခင်ဗျားတို့တွေ့နေတယ်မြင်နေတဲ့အတိုင်းပဲကျွန်တော်တို့ခင်ဗျားတို့ကိုအားကိုးတယ်ကျွန်တော်တို့ကလက်နက်မရှိဘူးကျွန်တော်တို့လက်နက်ရှိတဲ့ကျွန်တော်တို့တိုင်းသားတော်လိုင်းရေးလက်နက်ကိုင်ဖွဲ့စည်းတွေက
ဒီနေ့ဒီအချိန်မှာကျွန်တော်တို့ပြည်သူနဲ့တူပါဝင်ပူးပေါင်းဖို့ကျွန်တော်တိုက်တွန်းခြင်းနဲ့မြစ်တာရက်ခံခြင်းနဲ့ဘာကြောင့်လဲကျွန်တော်တို့ဒီလက်နဲ့ဒီအာဏာရှင်စနစ်ကိုကျွန်တော်တို့ဒီကကြောက်ကြမှာဖြစ်မှာအပြတ်ထုံးမှာဖြစ်မှာကျွန်တော်တို့ခရစ်စတက်ကကျွန်တော်တို့တိုင်းသူပြည်သားတွေတည်ကြပြည့်စည်ခဲ့တာအယိုးတွေလည်းဆွဲကုန်ပြီထပ်ပြီးတော့ကျွန်တော်တို့အယိုးတွေမဆွဲကျင်တော့ဘူးဒါကြောင့်မလို့ကျွန်တော်တို့လက်နဲ့ကဖွဲ့စည်းတွေကကျွန်တော်တို့ပြည်သူတွေဘက်ကနေကာကွယ်ပေးပါကျွန်တော်တို့ပြည်သူတွေဘက်ကနေရပ်တည်ပေးပါခင်ဗျားတို့လက်နဲ့ကဖွဲ့စည်းတရုတ်ကိုအာမကိုပါနဲ့တရုတ်နဲ့မကူပေါင်းပါနဲ့တော့တရုတ်ကကျွန်တော်တို့တိုင်းပြည်ကိုပြီးချုံနေတာဖြစ်တယ်တရုတ်ကွန်မြူနတီအစိုးရကကျွန်တော်တို့တိုင်းပြည်မှာခက်ဆဲဆက်ကဘယ်တော့မှကောင်းခဲ့တာမဟုတ်ပါဘူးတော့ကျွန်တော်တို့ပြည်သူတွေကိုတတ်နေတာတရုတ်ကအဓိကဖြစ်နေတယ်ဒါကြောင့်မလို့ခင်ဗျားတို့လက်နက်ကင်ဖွဲ့စည်းတွေနဲ့အချိန်တန်ပါပြီကျွန်တော်ဒီနေရာနေပြီးမြစ်တာရက်ခံခြင်းနဲ့ခင်ဗျားတို့တိုင်းသားလက်နက်ကင်ဖွဲ့စည်းအားလုံးကျွန်တော်တို့ပြည်သူဘက်ကလည်းအခုချိန်ကစပြီးရပ်တည်ပေးပါကျွန်တော်ပြည်သူတွေကကာကွယ်ပေးပါခင်ဗျားတို့ကလက်နက်ကင်ဖွဲ့စည်းဖြစ်တယ်နော်နောက်တစ်ချက်ကျွန်တော်ပြောခြင်းနဲ့ဒီနေ့မင်းအွန်လိုင်းစစ်အာဏာရှင်စစ်ဘလူးမင်းတို့ဒီနေ့ပေါ်ဝင်ပတ်တဲ့နေတဲ့စစ်ဖို့ချုပ်ပုံမှုတွေဒီနေ့မင်းတို့ပြည်သူဘက်ကနေရပ်တည်ပေးပါပြည်သူဘက်ကလည်းကာကွယ်ပေးပါမင်းအွန်လိုင်းကိုလိုက်မင်းအွန်လိုင်းနောက်လိုက်နေတဲ့နော်စစ်ဖို့ချုပ်တွေရောပုံမှုတွေအရာရှိကြကနေအကုန်လုံးပြည်သူတွေဘက်ကရပ်တည်ပေးပါဒီချိန်ကခင်ဗျားတို့ပြည်သူတွေဘက်ကမရပ်တည်ဘူးဆိုလို့ရှိရင်ခင်ဗျားတို့တမိုင်းဟာဘယ်တော့မှအကောင်းဖြစ်လာမှာမဟုတ်ဘူးအဲ့တော့ခင်ဗျားတို့ပြည်သူတွေရဲ့ပြည်သူဖြစ်ခြင်းနဲ့ပြည်သူတွေရဲ့အကောင်းကျိုးပြုကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေနဲ့အတူပူးပေါင်းပါဝင်ပေးဖို့ကျွန်တော်ဒီညနေဖိတ်ခေါ်ပါတယ်မြစ်တာရက်ခံပါတယ်အလုံးကျေးဇူးတင်ပါတယ် freeအမေစုကျေးဇူးတင်ပါတယ်ကျေးဇူးပဲကြောက်ဆုံးမရေဟုတ်ကျွန်တော်တို့ဆက်လက်ပြီးတော့ငမဒီမိုကရေစီနယ်ဘောကျွန်တော်တို့ညီကိုပြီးတော့ကိုနေလင်းထွားနေပြီးတော့ကျွန်တော်တို့အခုအချိန်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်နာမည်နေလင်းထွန်းပါဗောနော်ကျွန်တော်တို့international မြန်မာ democratic အနေနဲ့ကျွန်တော်တို့ဒီကအကိုတွေတိုင်းသားကိုနေနဲ့ကျွန်တော်တို့ဒီပွဲကိုလုပ်ပြခဲ့တယ်ဗောဆိုတော့ကျွန်တော်တခုမေးပြောချင်တာဒီကိုရောက်နေတဲ့ညီကိုတွေနေတဲ့လေကျွန်တော်တို့တိုက်ပွဲမပြီးသေးဘူးအဲ့တော့ကျွန်တော်တို့ဒီလိုပဲဆက်ပြီးတော့ဆက်လက်လုပ်ဖို့ရှိတယ်အားလုံးပါဝင်ပါလားပါဝင်ပါဘူးအားလုံးထပ်ပြီးတိုက်ပွဲဝင်ဦးပါလားကျွန်တော်တို့မပြီးမချင်းစစ်အာဏာရှင်မကြရှုံသူတွေကျွန်တော်တို့ဒီကောင်တွေကိုအမြင့်ပြတ်ချင်မုံမယ်အားလုံးသဘောတူလားဆိုတော့ကျွန်တော်အခုsocial punishment နဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာတခုရှိရပါတော့ကျွန်တော်ဟိုးရက်ပိုင်း2ရက်3ရက်လောက်ကကျွန်တော်တမကြီးဦးကျော်မိုးထွန်းနဲ့အနီးကပ်ရှိနေခဲ့တယ်ဘာလို့လဲဆိုတော့ဒီ Washington DC မှာရှိတဲ့စစ်တပ်ရုံးကသူတွေကနယူးယောက်မှာလာပြီးတော့ဦးကျော်မိုးထွန်းကိုဖြုတ်ချဖို့အတင်းအဓမ္မရောက်တယ်ကျွန်တော်တို့တော်တော်လေးကိုတွန်းလှန်ခဲ့ရတယ်ကျွန်တော်ပြောချင်တာကဒီလူတွေဗမာပြည်မှာပဲလှုပ်ချင်တိုင်းလှုပ်လို့ရမယ်ကျွန်တော်တို့အမေရိကမှာနေတဲ့ကျွန်တော်တို့ပြည်သူတွေကိုလှုပ်ချင်တိုင်းလှုပ်လို့မရဘူးသူတို့နေလေယထာနဲ့သူတို့လာမယ်လို့ကျွန်တော်တို့သတင်းကြားချင်မှာပဲကျွန်တော်တို့ဒီနယူးယောက်ကမြန်မာတန်ရုံးကိုသွားပြီးတော့စောင့်နေတယ်ဒါပေမဲ့ဒီလူတွေဘူရာမှာပဲမလာရဲကြဘူးဘာလို့လဲကျွန်တော်တို့ပြည်သူရဲ့မခံကျင်စိတ်ဘလောက်ပြင်းပြနေတယ်ကျွန်တော်ဘလောက်တောလန့်ကျင်တယ်ဆိုတာအားလုံးသိတယ်ဆိုတော့နောက်ဆုံးမှာသူတို့လက်လျှော့ပြီးတော့ပြန်သွားတယ်ပေါ့ဗျာကျွန်တော်ပြောချင်တာနောက်ပြီးတော့ဒီအာနာရှင်မင်းအောင်လိုင်ကအခုဗမာနိုင်ငံမှာတော်တော်များများမင်းနေကြတယ်တန်မတ်ကြီးဦးကျော်မိုးထွန်းရဲ့နေရာမှာအစားထိုးဖို့ဒုတိယ deputy တယောက်ဖြစ်တဲ့ဦးတင်မောင်နိုင်ကိုကျွန်တော်ပြောချင်တာဒီလူတွေသွေးထုတ်လို့ဆိုတယ်အခုသူတို့ကတန်မတ်ကြီးကိုဖြုတ်ပြီးတော့မြန်မာနိုင်ငံကနေပြီးတော့ထက်လွတ်မယ်တကမ္ဘာလုံးကဒီကျွန်တော်ဗျာတပုံလို့ပဲပြောတော့မယ်ဒီစစ်အာဏာရှင်ကိုဘယ်သူမှလက်မခံဘူးဒါအားလုံးသိတယ်အကုန်လုံးအားလုံးလည်းသိတယ်ဒီလူတွေလူပေါင်းဝိုက်ခဲ့တာကျွန်တော်1988မှာမွေးတယ်ဆိုတော့နှစ်က30ကျော်နေပြီတော်တော့ပြီလို့ကျွန်တော်တို့ထင်တယ်33ပေါ့နော်ကျွန်တော်အသက်33ဆိုတော့ကတော်တော်လေးလူပေါင်းဝိုက်ကျွန်တော်ဒီမိုကရေစီရခဲ့တာကျွန်တော်အမြင်9နှစ်ပဲရှိသေးတယ်အမေစုလက်ထက်တစ်ခုပဲကျွန်တော်တို့လွတ်လပ်နေခဲ့တယ်အခုဒီကောင်နေစစ်အာဏာရှင်ထပ်ပြီးတော့အာဏာသိမ်းပြန်ပြီဆိုတော့ကျွန်တော်ပြောချင်တာကတန်ရုံးကရှိတဲ့သူတွေလည်းဗမာပြည်ကဒီညီကိုတွေတတ်တော့လဲတေးပြီးအဲ့အတွက်ခမားတို့နေနဲ့ရှက်တင်နေပြီအဓိက
စစ်တမ်းရောကျွန်တော်ပြောမှာမဟုတ်ဒီကောင်တွေအားလုံးကစစ်ခွေးတွေပဲဟိုကခွေးရခိုင်းဒီကခွေးရလုံးမှာပဲကျွန်တော်တဲ့ပဲပြောတယ်ဗျာ I don't care it ကျွန်တော်တော်တော်လေးတောက်ခွဲပြီးတော့ကျွန်တော်ဒီနီးကိုလေးတွေအားလုံးကြည့်လိုက်ရင်18နှစ်19နှစ်16နှစ်ကျွန်တော်တဲ့အများကြီးငယ်တယ်သူတို့အားလုံးဘဝမှာလှုပ်ဆက်ရအများကြီးကြံသေးတယ်သူတို့ရဲ့အနာဂတ်တွေအတွက်သူတို့အားလုံးစတေးလိုက်ရပြီဒါလုံးဝအဓိပ္ပာယ်မရှိဘူးဗျာဒီကောင်တွေလူဘတော်သွားတဲ့ကောင်တွေအခုကျွန်တော်တွေ့နေရတယ်ကဲဒီနေ့လဲကြောင်ပြောင်းမှာမိန်းကလေးအိမ်ပေါ်တက်ပြီးတော့လှုပ်ရှင်နိုင်နေလုံနေတယ်အားလုံးကဘလို့နေရတော့မှလဲကျွန်တော်ပြောချင်တာဒါကြီးကိုကျွန်တော်အားလုံးရှုံချတယ်အဲ့အကြောင်းကိုကျွန်တော်ပြောချင်နောက်တစ်ခုကခုနကကျွန်တော်တန်မန်ကြီးကြောင့်ဆက်ပြောချင်တယ်တန်ရုံးကလူတွေတဲ့ယထာဘုရားကိုရောက်တဲ့တာကိုတည်င်းပို့တဲ့လူကလည်းခုနတင်အောင်နိုင်ဆိုတဲ့လူပဲဒီလူကတကယ်တော့ကျွန်တော်တို့တစ္ဆာခံမရအောင်နဲ့တစ္ဆာမခံဘူးပြီးတော့နောက်ခုကျွန်တော်ထပ်ပြောမယ်ဗမာပြည်က celebrity တွေအခုတော့မှကျွန်တော်တို့ beauty တွေသေတော့လေတောက်တော့လေကြာမှဟောလူတွေဒီလူတွေကျွန်တော်တို့ social punishment လုပ်ရမယ်ဘယ်သူမှနာမည်ကြီးတဲ့လူတွေအကုန်လုံးအားလုံးသိတယ်ဘယ်သူတွေမပေါ့ဘယ်သူတွေပါတယ်ဘယ်သူတွေအားလုံးဒုက္ခရောက်နေတယ်ဆိုတော့ဒါတွေကိုကျွန်တော်လုံးတင်တယ်လို့ကျွန်တော်မြင်တယ်အဲ့ကြောင့်ကျွန်တော်ဒီနေ့ပွဲမှာကျွန်တော်ပြောရတယ်ဟုတ်ပါရဲ့နော်ဆိုတော့ဒီဟာတွေကိုကျွန်တော်တို့တန်ရုံးအလူတွေလည်းတဖြည်းဖြည်းပါပြီးတော့ CDM ကိုလုပ်ပေးပါ CDM တကမ္ဘာလုံးမှာရှိတဲ့တန်ရုံးအလူတွေတော့ရင်ဒီတပုံကအလိုလိုသူတို့အနေနဲ့ကြရှုံးမှသိကြတယ်သူတို့တကမ္ဘာလုံးကဘယ်သူမှအသိမပြုဆိုတော့အဲ့ဒါလေးပဲကျွန်တော်ပြောချင်တာပါဒီနေ့ပွဲကိုလာတဲ့အတွက်လည်းအားလုံးကိုကျွန်တော်တို့ကလှက်လိုက်လေကျေးဇူးတင်တယ်ကျွန်တော်တို့ဒီမိုကရေစီဒီတိုက်ပွဲကိုဆက်သွားမှာလားဆက်သွားမှာလားတော့ဒီနေ့ကျွန်တော်တို့တော်တော်စိတ်ချမ်းသာရတယ်ဒီ New Washington ဒီမှာရှိတဲ့ရဲဌာနရဲတယ်ကျွန်တော်ဒီကနေပဲကျေးဇူးတင်အောင်ပြောချင်တယ်ကဲကျွန်တော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ Thank you ပါဆိုတော့ကျွန်တော်အခု sorry နော်ဒီနေ့ကျွန်တော်ဒီပွဲမတိုင်ခင်ကျွန်တော်တို့ Hong Kong Democracy အင်အားစုကလည်းကျွန်တော်တို့နဲ့ပါဝင်မှာပေါ့နော်ဆိုတော့ကျွန်တော်တို့ဒါကို invite လုပ်ထားတယ် so please come to I want to say invite please come and join thank you Hi it's good to be here with hundreds of you to support democracy in Burma. I'm Jeffrey from DC4HK, and we actually have a Twitter page. So for those of you who use Twitter, I've been live tweeting. It's DC and then 4, which is the number 4 and then underscore HK. And we were established in 2019, 2 years ago, when the anti-extradition protests broke out back in Hong Kong. And we've been organizing rallies here in DC regularly since then. I'm sure all of you are aware that Hong Kong is also in a very long and difficult fight for democracy against Beijing's crackdown. And so I understand how difficult it can be. In fact, looking at a lot of the images in Burma right now, I think for a lot of us Hong Kongers, they do help us recall some of the most difficult days earlier on, and of course the crackdown continues in Hong Kong right now, but no longer on the streets but in the courts. I think the experience of Burma shows us how fragile democracy can be, and of course also, as all of you know, show us how dangerous China is, to the democracy and freedom and stability of the region, and so it's been quite interesting to see these slogans and banners targeted against the Chinese involvement in the coup in Burma, and of course we in Hong Kong have been fighting against interference from China and the destruction of one country, two systems. So
yeah, so it's just good to see all of you today, and of course we are all following the events in Burma very closely on a daily basis. It's been very difficult to see the injuries, the arrest, and of course also the deaths, and so this is going to be a long fight, and in Hong Kong, I'm sure a lot of you might have also heard of the Milk Tea Alliance, which is on social media. The support from Hong Kong, from Taiwan, from Vietnam, from Thailand, and so we are all in this together. Thank you. Thank you. I want to. So I'll speak briefly in Cantonese. 講廣東話有香港我哋 DC for HK 嘅朋友，如果聽得明廣東話嘅，咁我講兩句，因為佢哋希望我講廣東話。今日就係再次嚟到呢度啦。我哋過去2年都組織過好多嘅集會，係支持香港嘅民主咁。最近見到緬甸嘅事件啦，由中國支持嘅一場嘅政變，係摧毀咗幾十年嚟緬甸嘅民主嘅進程。OK， ကျွန်တော်တို့နောက်တစ်ယောက်ကနည်းနည်းထူးကြတယ်ဒီလူခံယူချက်အရန်ပြင်းတယ်ဒီလူရဲ့နာမည်ကလင်းလွန်းလှမြိုင်သူကသခင်လှမြိုင်ရဲ့မြီးဖြစ်တယ်သူတယောက်တည်း Times Square မှာတကူတော်ဆန်လာသွားထုတ်ဖော်နေတာ3ချိန်ရှိသွားပြီ Okay အဲ့တော့ तू ကသူ့ရဲ့ခံယူချက်ကိုနည်းနည်းတင်ပြမယ်သူ့မှာ future plan တွေလည်းရှိနေတယ် Okay ဒီ revolution နဲ့ပတ်သက်ပြီးတော့ Okay ဟုတ်အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ကတော့ရဲဘော်3ချိန်တခင်လှမြိုင်ရဲ့မြီးပါဗိုလ်ချုပ်အောင်ဆန်းနဲ့အရင်ဆုံးဂျပန်ကို2ယောက်ထဲသွားခဲ့တာကျွန်တော်အဖိုးပါခင်ဗျဆိုတော့ကျွန်တော်ကတော့အရင်ဆုံးပြောချင်တာကျွန်တော်ကပါတီဆွဲပုဂ္ဂိုလ်ဆွဲအယောင်ဆွဲဘာမှမရှိပါဘူးကျွန်တော်တိုင်းပြည်နဲ့လူမျိုးရဲ့အခုဂျန်စီလူငယ်လေးတွေမတရားသဖြင့်အသက်ခံနေရတာဖြစ်တဲ့အတွက်ကျွန်တော်အဲ့အတွက်ရက်တီတာပါတော်လှန်တာပါကျွန်တော်2000ခုနှစ်ရွှေဝါရောင်တော်လှန်ရေးတော့လည်း generation wave မှာပါခဲ့ပါတယ်အဖမ်းလဲခံခဲ့ရပါတယ်ဆိုတော့စိတ်သက်ဘယ်လောက်ပြင်းလဲလို့မေးရင်တော့ကျွန်တော်မှပြောစရာစကားမရှိပါဘူးအဲ့တော့ကျွန်တော်အခုNew York မှာ join တာ4ချိန်ရှိပါပြီအားလုံးနဲ့တူတူ join တာကျွန်တော်တယောက်တည်း Times Square မှာပြတာ3ချိန်ရှိပါပြီဒီနေ့နဲ့ဆိုရင်အားလုံးပေါင်း8ချိန်မြောက်ပါဆိုတော့အဓိကကျွန်တော်ပြောချင်တာကျွန်တော်တို့ဒီတော်လှန်ရေးဒီရေးတော်ပုံအောင်မှဖြစ်မှာပါကျွန်တော်တို့အားလုံးမှာရင်ထဲမှာအနာတွေနဲ့ပါအဲ့တော့ကျွန်တော်တို့ရှေ့ဆက်ဖြစ်လာမဲ့မျိုးဆက်တွေရဲ့အနာဂတ်တွေပျက်စီးလို့မရပါဘူးကျွန်တော်တို့အနာဂတ်တွေကအဖြက်စီးခံခဲ့ရတာပါနှစ်ပေါင်းများစွာအဲ့တော့ကျွန်တော်တို့ဘယ်အရာပဲဖြစ်ဖြစ်ဘလို့အခက်ခဲပဲရှိကျွန်တော်တို့ရအောင်ကြော်ဖြတ်ရမှာပါကျွန်တော်တို့အခုဒီຫນွေဦးတော်လှန်ရေးမှာဗာမြင်လိုက်ရလဲဆိုတော့ကျွန်တော်တို့မြန်မာတွေအရင်အထက်ပို့ပြီးချစ်လာကြတယ်စီးလုံးလာကြတယ်အကုန်လုံး unity ဖြစ်လာကြတယ် so united we stand by divided we fall by we will win that's it so ကျွန်တော်တို့နိုင်မယ်ဆိုရဲစိတ်နဲ့တိုက်ရင်ရှုံးစရာအကြောင်းမရှိဘူးလို့ထင်ပါတယ်ကျွန်တော်အဖိုးတွေအင်္ဂလိပ်ကိုတော်လှန်ခဲ့တာလဲဗိုလ်ချုပ်နဲ့2ယောက်တည်းအရင်ဆုံးသွားတာပါတက်မယ်ဆိုရဲပြစ်မိန်ရှိတာတိနဲ့သွားတာပါကျွန်တော်တို့အိုက်စိတ်လေးထည့်ထားရင်ဒီတော်လှန်ရေးမအောင်စရာဘာအကြောင်းမှမရှိပါဘူးအရေးတော်ဘုံအောင်ပြီးတော့ကျွန်တော်စဉ်းစားထားတာနောက်တစ်ခုရှိပါတယ်အားလုံးကိုကျွန်တော်အသိပေးချင်ပါတယ်အားလုံးရဲ့ support လည်းလိုပါတယ်အဲ့ဒါဘာလဲဆိုတော့အကယ်၍ကျွန်တော်တို့အခြေအနေမဟန်ခဲ့ဘူးမကောင်းခဲ့သေးဘူးဆိုရင်ကျွန်တော်နောက်တစ်ချိန်မှာ New York ကနေ White House ကိုတယောက်တည်းလမ်းလျှောက်ဖို့ရှိပါတယ်ကြိုက်တဲ့လူ join လို့ရပါတယ်ဘယ်နည်းကြာမယ်ဆိုတာကျွန်တော်မသိပါဘူးဒါပေမဲ့ကျွန်တော်ဂရုပေးပါတယ်ဒီတော်လှန်ရေးမပြီးမချင်းမအောင်မချင်းကျွန်တော်အယိုးကြည်အရေးခန်းတိုက်ပါ
အားလုံးကျေးဇူးပါခင်ဗျာ ကျွန်တော်တို့ဒီလိုလာရင်မှာကျွန်တော်တို့ဒီနေရာမှာလာရောက်ပြီးမှစူးယုံယုံတင်မကောင်းဘူးကျွန်တော်တို့ဆက်လက်ပြီးတော့လှုပ်ရှားလဲတဲ့အများကြီးရှိတယ်ဆိုတော့ခေါင်းထဲမှာမဲမဲမှတ်ထားကြပါကျွန်တော်ညီကိုတာလို့ကျွန်တော်တို့ CDM movement ပဲဖြစ်ဖြစ်ကျွန်တော်တို့တတ်နိုင်တဲ့ဖျားနဲ့အခုအချိန်မှာကျွန်တော်တို့နေစားဒေသတွေမှာလည်းတော်တော်များများကျွန်တော်တို့အကုန်လုံးအကွေ့ချပြီးသွားပါပြီကျွန်တော်တို့ဒီဒေါ်လာရောအောင်ရမယ်ကျွန်တော်တို့အားလုံး ready ဖြစ်ရမယ်ဘယ်သူမှဟောပေါ့မလုံးမလဲတဲ့စိတ်မထားကြနဲ့အကုန်လုံးကျွန်တော်တို့နိုင်ရမယ်ဆိုတဲ့စိတ်ကိုထားပေးကြဖို့ကျွန်တော်တို့ဆက်လက်ပြီးတော့မေတ္တာရခံလို့ရတယ်ကျွန်တော်တို့ချင်း DC area ချင်း community ကျွန်တော်တို့ခေါင်းဆောင်ကနေပြီးတော့ကျွန်တော်တို့အခုဆက်လက်ဒီစကားပြောကြဖို့ကျွန်တော်ဖိတ်ခေါ်လိုပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်နာမည်တောင်ခုပါကျွန်တော်ဒီ DC area ချင်း community မှာလက်ရှိဥက္ကဋ္ဌဖြစ်ပါတယ်လို့ကျွန်တော်တို့ဒီချင်း community နဲ့เนาะမြန်မာအင်အားစုနဲ့ကျွန်တော်ကရင်ကချင်ကရအကုန်လုံးတိုင်းဒေသပေါင်းစုံဒီလိုစီစီလုံးလုံးမြင်ရတော့ကျွန်တော်အင်မတန်မဲ့ဝမ်းသာပါတယ်လို့ကျွန်တော်တို့ရဲ့ဒီတိုက်ပွဲရအခုမှပဲเนาะကျွန်တော်ပူပြီးစီလုံးလာတယ်เนาะပူပြီးတော့မှကျွန်တော်တို့လူငယ်တွေအများကြီးပူပါဝင်လာတယ်ဆက်လက်ပြီးပါဝင်လာကြပါလို့ကျွန်တော်တို့အခုကအပတ်တိုင်းကိုเนาะအပတ်တိုင်းကိုကျွန်တော်တို့လွတ်နိုင်အောင်ကြိုးစားပါမယ်လို့เนาะရောက်ဝေးရနေအနေလာကြပါရှိပတ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကျွန်တော်အကြောင်းညာဆရာလေးတစ်ခုပါဒီနေ့ရှိပတ်ဆိုလို့ရှိရင်ကျွန်တော် Freedom Justice Equality for Myanmar the Chin Community of USA DC area Anti-Dictatorship in Burma DC Metropolitan Area အနေဘရမဒီတုံးဖွဲ့အနေဘရမဥဆောင်ဘရမ12နာရီအနေဘရမကျွန်တော်တို့တန်ရုံးကနေစပါမယ်လို့12နာရီတန်ရုံးကနေစသွားဘရမအဲ့ဒီအနေကျွန်တော်တရုတ်တန်ရုံးကိုသွားပါမယ်လို့တရုတ်တန်ရုံးကနေဒီနေရာမှာပဲကျွန်တော်တို့ celebrate မှာချစ်တဲ့သွားမှာပဲလို့အဲ့ဒါဒီအနေကျွန်တော်ကိုမျိုးစောဦး freedom justice equality အနေဘရမနည်းနည်းလေးအစီအစဉ်လေးနည်းနည်းလေးထပ်ပြောမယ်နော်1833နှစ်ပြည့်နောက်တစ်ပတ်စနေနေ့မှာဆက်လက်တိုက်ပွဲဝင်ကြမယ် right ကြာဆောင်ပါလေကိုခေါမောနဲ့ကိုစောနိုင်ရဲ့33နှစ်မြောက်အောင်မပဲအစီအစဉ်လည်းရှိပါတယ်နောက်ဆက်လက်ပြီးတော့ကျွေလွှင့်နေတဲ့ဒီသူရဲကောင်းတွေအတွက်ဂုဏ်ပြုမယ်ပြီးရင်ကျွန်တော်ဒီလူရုံမာတွေကိုဆက်လက်တိုက်ပွဲဝင်ကြမယ်အခုကျွန်တော်တို့ဒီဘုရားကျွန်တော်ကချင်လူငယ်တွေကတူးပေါ့နော်တရားပြီးတော့စကားပြောကြပြဖို့ဒါပြီးဝင်းရံလို့လည်းရပါတယ်နှစ်ယောက်သုံးယောက်လောက်ဒီလားမှာအားလုံးမင်္ဂလာပါကျွန်တော်နာမည်အဆင်ဆိုခွန်လို့ခေါ်ပါတယ်ကျွန်တော်ခုနတရားကိုလာပြောခါမှာကျွန်တော်စကားပြောဖို့တက်လာပြောခါမှာကျွန်တော်စိတ်ထဲမှာမပြောဘူးလို့ဒါပေမဲ့ကျွန်တော်အရန်ပြင်ဆင်စားလိုက်တယ်အကယ်လို့ကျွန်တော်တို့ဒီမှာမပြောလို့ရှိရင်စပ်ပြီးမှဖြစ်နေအောင်မဲ့တက်ဖြစ်နေအောင်မဲ့ကျွန်တော်တို့ကချင်လမ်းမို့ကရင်ကြားကင်ချင်အကုန်လုံးကိုတို့ကလူစိတ်မရှိရဲ့အနေနဲ့သူကအကုန်လုံးလိုက်ပြီးမှတတ်နေတာနင်းကချင်မို့လို့တတ်တာမဟုတ်နင်းမမောင်လို့တတ်တာမဟုတ်တို့ရဲ့လူတိုင်းကတို့ကလုံးဝလူစိတ်မရှိခွေးစိတ်နဲ့တို့ကအဲ့လိုတတ်နေကျွန်တော် Facebook မနေ့တိုင်းအလုပ်မတော်ခင်မှာကျွန်တော် Facebook မဖွင့်ချင်ဘူးဒါပေမဲ့စိတ်ထဲမှာတခုရှိရဲ့ကောင်းတဲ့တည်များပါလာမလားမြန်မာပြည်ထဲမှာဘာများဖြစ်သွားပြီလဲတို့မှ Wi-Fi တွေပိတ်တနာရနေ9နာရီ Wi-Fi တွေပိတ်နေရတဲ့ခါမှာဘာတွေဖြစ်သွားပြီလဲအရင်တိချင်တယ်ဘာတွေဖြစ်ခဲ့ပြီလဲကောင်းဆိုးလားတည်ဆိုးလားဆိုတော့လုံးဝမတိဘူးတကယ်မဲ့9နာရီထိုးတိုင်းကျွန်တော်ဗာဂျီနီမှာဆိုတော့9နာရီခွဲဆိုတော့တို့မှ Wi-Fi ရိုက်တက်လာတဲ့တည်တွေကလုံးဝရင်ထဲမှာဘယ်လိုပြောမလဲလုံးဝခံစားလို့မရလူသားတယောက်အနေနဲ့အဲ့ဒါဆိုရှင်တို့ရဲ့မိသားစုတွေဘယ်လိုခံစားနေရမလဲတက်ဖြတ်ခဲ့တဲ့မိသားစုတွေဘယ်လိုခံစားနေရမလဲတို့ရဲ့ဗီဒီယိုကြည့်မှကျွန်တော်ရဲ့မျက်ရည်ယောက်ျားရဲ့မျက်ရည်ကလေဘာမှလုံးဝတုံလို့ဆရာအောင်မလုပ်ဘဲနဲ့ကျွန်တော်ရဲ့ဒီပါဖို့ဆက်ကြားခဲ့တာကျွန်တော်ရဲ့မျက်ရည်တွေအဲ့ရတွေကဘာဖြစ်လို့လဲဆိုတော့ဒီစစ်ခွေးတွေအာနာယူတွေချိနေတဲ့ကျွန်တော်တိုင်းသားတွေကမကဗမာအကုန်တက်ဖြတ်ခံမယ်ဆိုတော့ကျွန်တော်ဒီနေ့မှလုံးဝတိလိုက်တယ်အရင်တော့ကကျွန်တော်ဘာမှ like ကျွန်တော်ရဲ့စိတ်ကကျွန်တော်လူတွေဘာဖြစ်ဖြစ်ကျွန်တော်စိတ်ထဲမှာမရှိလို့ပဲကျွန်တော်တကယ်ဝန်ခံရတယ်ကျွန်တော်စိတ်ထဲမှာရှိရဘာဖြစ်ဆို
တို့ကကျွန်တော်စိတ်ထဲမှာတခုရှိတော့အော်တို့ကကျွန်တော်ကချင်နေပဲတတ်လို့ကျွန်တော်အစိတ်ထဲမှာအရန်ညူကြီးတယ်ဒါပေမဲ့ကျွန်တော်အခုနားလည်လိုက်တယ်ဒီຢာတွေကအထက်ကအမိတ်ဆိုတဲ့အကြောင်းတို့ကအလွယ်တကူသုံးစားလုံးနေတာဒါပေမဲ့တို့စိတ်ထဲမှာပြောင်းလဲမှုဆိုတာလေအစတော့ကျွန်တော်ဒီ February 1 ရက်နေ့ကနေစရင်မှဆန္ဒပြခင်မှာရိုက်တဲ့ခင်မှာကျွန်တော်အော်တို့လည်းဆန္ဒအထက်ကအမိတ်ရလို့လောက်တာပဲလို့ကျွန်တော်ထင်ခဲ့တယ်ဒါပေမဲ့ Facebook ကြည့်နေဗီဒီယိုတွေတက်လာတဲ့ဟာတွေကြည့်နေတဲ့အခါမှာတို့ရဲ့လှုပ်ရက်တွေကအထက်ကအမိတ်တော်မဟုတ်တို့လှုပ်ချင်လို့တို့ကိုယ်လှုပ်နေတဲ့ဟာတွေဖြစ်နေတယ်ကျွန်တော်ကြည့်တဲ့အခါမှာအဲ့ဒါအမှန်တရားပဲကျွန်တော်ဒီနေ့ဒီနေရာမှာအဲ့လိုမပြောရင်ဘယ်သူမှပြောမဲ့လူလဲရှိလာမယ်ဆိုရှိမှာပဲဒါပေမဲ့လူငယ်တွေထဲမှာကျွန်တော်ကြောက်ရွံ့နေကြတယ်ဒါပေမဲ့ကြောက်လို့ရှိရင်တို့ဆက်ဖြစ်နေမယ့်ဟာဆိုတော့ကျွန်တော်လုံးဝတိလိုက်တယ်လုံးဝကျွန်တော်ရှိမှာကျွန်တော်ဖွာအရင်က KIA ရဟုတ်တယ်သူ့ကိုလည်းလိုက်ဖမ်းတယ်ကျွန်တော်ဖေကိုလည်းလိုက်ဖမ်းတယ်ကျွန်တော်လည်းသူတို့ကဒီမဲ့ကြီးလာတဲ့လူတရားဟုတ်တယ်ကျွန်တော်ရဲ့အဘေးဆိုလို့ရှိရင်မြစ်ကြီးအရင်ကကချင်ပြည်နယ်မှာသူကဘယ်လိုပြောမလဲgovernor ဖြစ်တယ်ကျွန်တော်ကအဲ့လိုမျိုးစဉ်းစားလူကြောက်ပြတယ်ဒါပေမဲ့အခုကချင်တွေကိုထိလို့နော်တိုင်းရင်းသားတွေထိလို့ခံချင်တဲ့စိတ်အမျိုးမဟုတ်ဘူးလူသားရဲ့စိတ် humanity နော်လူတွေတက်ဖြတ်နေတဲ့ခါမှာကျွန်တော်တို့လုံးဝလမ်းပေါ်မှာဒီတိုင်းအလောင်းတွေတော့မယူခိုင်းဘူး Facebook တွေ့ကြမယ်ထင်တယ်နော်စက်ကွန်နေတဲ့ရှိတဲ့အလောင်းကိုတို့ခိုးယူတယ်လက်ခိုးယူတယ်တရုတ်တင်ဆိုင်မှာခိုးယူတယ်တို့ဘာလို့မလဲဆိုတော့ကျွန်တော်မသိတေးလူတော့မှငင်းဆန်းဆန်းမတေးခိုင်းမင်းနဲ့တို့ဝိညာဉ်ကိုဘာတွေပြန်လုပ်မလဲဆိုတော့ကျွန်တော်မသိဘူးအဲ့ဒီတဲ့ကအမှန်ပဲ Facebook ပို့တယ်ကျွန်တော် Facebook တဲ့တစ်ခုတက်လာတယ်ကျွန်တော် confirm လုပ်တယ်တင်ငယ်ချင်းတို့မြန်မာပြည်မှာကျွန်တော်တင်ငယ်ချင်းတွေအများကြီးရှိရကချင်တွေအများကြီးရှိရကျွန်တော်တို့မြင်ဒီတချင်းကဒီတဲ့ကမှန်လားမှားလားအမြဲတမ်းမေးတယ်ဒါပေမဲ့အဖြေတွေကအကုန်လုံးကဘယ်လိုပြောမလဲစိတ်ပြည့်စရာဝမ်းနည်းစရာကြေကွဲစရာနဲ့ပဲအဖြေတွေကအမြဲတမ်းပြန်ထွက်လာတယ်ကျွန်တော်တို့ရှိအဲကြောင့်မို့ကျွန်တော်ဒီတိုက်ပွဲကိုကျွန်တော်စိတ်ထဲမှာကျွန်တော်ထုတ်လာတယ်ကျွန်တော်တပတ်မှာ9ရက်အလုပ်လုပ်တယ်ဒါပေမဲ့ဒီတရက်ပဲကျွန်တော်အားရနော်ကျွန်တော်မနေ့ကအလုပ်ပြန်နေချက်ချင်းတီကိုကျွန်တော်ညတွင်ချင်းမောင်းလိုက်တယ်ကျွန်တော်ဒီအရေးတော့မအောင်မချင်းကျွန်တော်အပတ်တိုင်းရှိရနေမှာကျွန်တော်ပါဝင်မယ်လို့ကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်အဲ့ဒါကဘာလို့ဆိုအရေးတော့အောင်ရမယ်ကျွန်တော်ရဲ့နိုင်ငံမှာဒီမိုကရေစီကိုပြန်ပြီးမှထည့်သွင်းရမယ်ဒီစစ်အာဏာယူရရှိမှပြန်ကြားခဲ့လို့ရှိရင်လူ90ရမကလူထောင်တောင်းချီသွားနိုင်တယ်ကျွန်တော်တနည်းဆိုတဲ့အတွင်းတလပဲရှိတဲ့လူ90ကျော်ပြီနောက်ထပ်တို့ကျွန်တော်ဘာမှမလုပ်ခဲ့လို့ရှိရင်နောက်ထပ်တနည်းဆိုတဲ့အတွင်းကနေနောက်ထပ်တနည်းပြန်ပြောနိုင်တဲ့ဟာရှိတယ်တို့မှာအဲကြောင့်ကျွန်တော်ဒီနေ့ရောက်တဲ့လူတွေအကုန်လုံးကိုကျေးဇူးတင်တယ်ဆက်လက်ပြီးမှကျွန်တော်အကုန်လုံးဒီတိုက်ပွဲကိုလက်တွဲညီမတိုင်းသားမျိုးစုံအကုန်လုံးနေငါမရှိဘဲနဲ့အကုန်လုံးတိုက်ကြမယ်โอเคကျေးဇူးပါဆက်လက်ပြီးတော့ကျွန်တော်တို့ဒီຫນွေဦးဒေါ်လာရဲ့မှာကျွန်တော်တခုသက်လောင်းပြီးတော့ပြောချင်တယ်ဒီတစ်ခါကျွန်တော်တို့ຫນွေဦးဒေါ်လာရဲ့မှာအခွင့်အရေးသမားတွေတဲ့နေရာမရှိစေရဘူးကျွန်တော်တို့အားလုံးအတူတကွစစ်မှန်သောဒီမိုကရေစီစစ်မှန်သောလမ်းစဉ်လို့ရှိတဲ့လိုချင်တဲ့လူတွေအတွက်ပဲနေရာရှိရမယ်ကျွန်တော်တို့အခွင့်အရေးသမားတွေအတွက်ဒီနေရာမှာနေရာမရှိဘူးဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့အားလုံးခေါင်းထဲမှာမမဲချဖို့ကျွန်တော်ဆက်လက်ပြီးတော့တိုင်းတော့ချင်တယ်ကျွန်တော်တို့ဆက်လက်ပြီးတော့အခုအိုကလာဟိုမာနေပြီးတော့ကျွန်တော်ညီကိုတယောက်စကားပြောကြဖို့အတွက်ကျွန်တော်ဖိတ်ခေါ်ပါတယ်အိုကလာဟိုမာတချို့ကလည်းအေးနေကြပြီတချို့လည်းဘိုက်တွေလည်းစာနေကြတယ်အဲ့တော့ကျွန်တော်ဒီတူပြီးရင်ကျွန်တော်လွမ်းစုဘန်ခွေချအစီအစဉ်လေးလုပ်ပြီးကျွန်တော်တို့လည်းဟိုချုပ်လိုက်ရအောင်နော်ခန္ဓာတချို့ကျွန်တော်လာပြောနေကြတယ်โอเคနည်းနည်းဒီမှာအပြင်မှာလည်းတော်တော်အေးနေတဲ့အတွက်ကြောင့်မလို့ဒီ2မိနစ်လောက်ပေါ့နော်ကျွန်တော်တို့အားလုံးမင်္ဂလာပါကျွန်တော်ဆိုရင်မိုင်ပေါင်းတစ်ထောင်ညရှည်ကြရဲ့အိုကလာဟိုမာရနေတာဖြစ်ပါတယ်ဒီမှာလာရင်ပို့တော့ထရောက်မယ်လို့ကျွန်တော်ထင်တဲ့အတွက်ကျွန်တော်ဒီဘက်ကိုရောက်လာတာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘာလုပ်နေသလဲကျွန်တော်တို့ဒီမှာကျွန်တော်တို့ကွန်ပျူတာကြတဲ့ဒီမှာဒေးကောင်းတွေရှိတယ်ဒါဘာကြောင့်ဖြစ်နေလဲဆိုတော့မင်းအွန်လိုင်းနဲ့စစ်ခွေးတွေရဲ့မိုက်မဲမှုကြောင့်ဖြစ်တယ်ဆိုတာအားလုံးသိတဲ့အတိုင်းပဲဖြစ်တယ်ဒါပေမဲ့မရပါဘူးကျွန်တော်တို့ဒီတော်လိုင်းရေးကတားအချိန်မြင့်လာပါပြီဒီလူတို့တော်လိုင်းရေးဟာဒါကြောင့်မင်းအွန်လိုင်းနေနဲ့ဒီသားတင်တာကဒီလိုမျိုးအပြစ်မဲ့တဲ့ပြည်သူတွေကိုဒီလိုမျိုးမြင်းဆဲပြီးတော့တပ်ဖြတ်တာကဒါနဲ့လုံးရမှာမဟုတ်ပါဘူးမိုးချိုးကိုထလဲတဲ့ကားလိုပဲဖြစ်နေဒီတော်လိုင်းရေးဟာ
မလွဲမသွေအောင်မြင်မှာဖြစ်တယ်ဆိုတဲ့အကြောင်းကိုပြောချင်တယ်ဒီစစ်ခွေးရာပြည်သူရဲ့သမင်းကိုစားပြီးတော့ပြည်သူကိုရိုက်တတ်တယ်ဖြစ်တတ်တယ်ဆိုတာကဘာနဲ့တူတယ်လဲဆိုရင်ခွေးလောက်တော့မှအစင်သားမရှိဘူးခွေးတော့မှသူ့တခင်ကိုလေးစားရယူတည်တယ်ကွင်းတော့ကွင်းနိုင်တော့ကွင်းတယ်ဒါပေမဲ့ဒီစေအုပ်စုကမဲအွန်လိုင်းနဲ့ဒီစေအုပ်စုကြီးကခွေးရတော့မှအစင်သားမရှိတဲ့စစ်ဗိုလ်တွေဖြစ်တယ်ဆိုတာကျွန်တော်ဒီနေရာနေပြောချင်ပါတယ်နောက်ပြည်သူတွေကိုလည်းကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ဟာဒီနေ့ကျွန်တော်တို့ရဲ့အခြေအနေဟာတောင်ရန်ထက်ညံ့မနိုင်ပါဘူးဆိုတာကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့အခုဆိုရင်လမ်းဆောင်လမ်းခွမှာရောက်နေပြီဒါမဲ့ကျွန်တော်တို့စီးဆက်သွားရင်ကျွန်တော်တို့အောင်ပွဲကိုခံနေရမှာဖြစ်တယ်ဒါမဲ့ကျွန်တော်တို့နောက်ဆုံးမယ်ဆိုရင်တော့ဘာဘယ်လိုနေရာမျိုးရောက်သွားမလဲဆိုတော့ဖူချိုပြစုခရုဆန်ကျွဆိုတဲ့စကားပုံနိုင်ပဲကျွန်တော်တို့စေမှုကိုတော့ကြောက်နေရမယ့်အဖြစ်ကိုကျွန်တော်တို့ပြန်ရောက်မှာဖြစ်ပါတယ်ဒါကြောင့်ပြည်သူတွေနဲ့စိတ်တင်းပြီးတော့ဒီတော်လိုင်းကိုဆက်လက်ချီတက်ဖို့ကျွန်တော်အနေနဲ့မြစ်တာရက်ခံပါတယ်ကျွန်တော်တို့ကလည်းအပြင်မှာကျွန်တော်တို့တတ်နိုင်တဲ့လောက်ပံ့ပိုးမယ်နိုင်ငံတကာရဲ့အကူအညီပဲဖြစ်ဖြစ်ငွေကြေးနဲ့ပဲဖြစ်ဖြစ်ကျွန်တော် CM လုပ်တဲ့လူကိုကျွန်တော်တတ်နိုင်တဲ့လောက်ကူညီမှာဖြစ်တယ်ဒါကြောင့်ခုနရဲဘော်တယောက်ကတိုင်းသားလက်နက်ကိုင်ရဲ့အကြောင်းကိုပြောတယ်ဟုတ်တယ်ကျွန်တော်လည်းတိုင်းသားကြောင့်ဖြစ်တယ်ဒီအချိန်မှာတိုင်းသားတွေကအနှစ်ပေါင်း50 60တိုက်လာတယ်ဒါပေမဲ့အောင်ပွဲမရပါဘူးဒါပေမဲ့ဒီနေ့ပြည်သူတွေရဲ့အရှင်ဟာမြင့်နေပါတယ်ဒါကြောင့်တိုင်းသားတွေကကိုပြည်နယ်မှာလွတ်မြောက်နယ်မြေကိုချဲ့ပြီးတော့ဒီစစ်ဆိုးရကိုတော်လှန်ပါကျွန်တော်တို့တော်ရောမြုပ်ပါမကြကျွန်တော်တို့တိုက်မယ်ဆိုရင်တော့စစ်ဆိုးရပြုတ်ကြမယ်ဆိုတာမလဲမသွေကျွန်တော်ယုံကြည်ရမှာဖြစ်တယ်ဒါကြောင့်နောက်ဆုံးအနေနဲ့ပြောချင်တာကတော့အားလုံးလက်မလျှော့ဖို့ပြည်တွင်းမှာရှိတဲ့လူတွေကလည်းပြည်တွင်းမှာရှိတဲ့အလျောက်ပြည်ပမှာရှိတဲ့လူတွေကလည်းပြည်ပမှာရှိတဲ့အလျောက်ကျွန်တော်တို့အရေးကြီးရင်တွင်းနေမယ်ဆိုတာကိုပြသရင်းနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ဒီဒေါ်လာရေးကိုအောင်ပွဲခံကြပါစို့လို့ကျွန်တော်တိုက်တွန်းချင်ပါတယ်အရေးတော်ဘုံရေးတော်ဘုံတပိတ်စာရမီရိုရှိုမီရိုရေတော်ဘုံကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အရောက်ချင်းစီတိုင်းကိုကျွန်တော်တို့ဦးညွတ်ပါတယ်ကျွန်တော်အားလုံးရောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်တယ်ကျွန်တော်တို့စရင်ပေးထားပြီးတော့အခုမပြောလိုက်ရလေးတဲ့ကျွန်တော်ကြီးကိုတွေအားလုံးလည်းကျွန်တော်ကော်မတီကိုစားကျွန်တော်တို့ပြည်တဲ့ခံပါတယ်အားလုံးတောင်းပန်ပါတယ်ဒီနေရာလေးကိုနည်းနည်းလေးတန်းပေးပါဒီဘက်တစ်ချမ်းဟိုဘက်တစ်ချမ်းကျွန်တော်လွမ်းသူပန်းခွေချမ်းမဲ့အစီအစဉ်လုပ်ပါဟောဒီဘက်တစ်ချမ်းမကြည့်ပေးပါဒီဘက်တစ်ချမ်းလည်းဖွင့်ပေးပါဒီဘက်ဘေးနဲ့တန်းစီပေးပါတော့ခဏလေးအားလုံးကအေးနေကြပြီဆိုတော့နည်းနည်းဆန်းဆန်းကျွန်တော်တို့လုံးလုံးရအောင်နောက်ပြီးတော့အားလုံးပဲကျွန်တော်တို့ဒီကောင်မောင်နှမတွေရောက်ချင်းစီတိုင်းကျွန်တော်တို့ဘာနာလေးပဲစိုင်းပုတ်တွေကိုကျွန်တော်အားလုံးပြီးရင်ဒီနေရာမှာလာပြီးပုံနာဖို့ကျွန်တော်တို့လုံးဝပြည့်တဲ့ရက်ခံပါတယ်ခင်ဗျာနောက်မှလည်းကျွန်တော်တို့ကုန်ကြတွေတက်တာအောင်ကျွန်တော်တို့ကုန်ကြတက်တာရင်စီနီယာသမားတွေအတွက်ကိုကျွန်တော်ပတ်ဖို့လုပ်ရတယ်နော်ထပ်ပြီးတော့ကျွန်တော်မလုပ်လို့ရအောင်တို့ဒီအခုတို့ညီကိုတို့ဒီအလံသမားတွေကလေဒီချက်ဆုံးရတဲ့အာဇာနည်တွေရဲ့ဘေးမှာဝင်းရပြီပါအလံလေးတွေနဲ့ဟုတ်ပြီဘယ်နှပတ်တို့ဘေးကိုပဲတွားလိုက်ပါဒီတဲမှာမေတ္တာပို့တယ်ဆိုတာအားလုံးကိုမေတ္တာထားရတာပေါ့နော်ဒါပေမဲ့လို့ဒီလိုအားလုံးကိုမေတ္တာထားနိုင်တယ်ဆရာနာကြီးတွေကမေတ္တာထားနိုင်တယ်အဲ့တော့ကျွန်တော်ကြာဆုံးသွားတယ်ကျွန်တော်ညီကိုမောင်နှမတွေကျွန်တော်ဓမ္မလုံးမှာဘိုးတော်ကျွန်တော်ဆရာမပြောဘူးပေါ့နော်ကျွန်တော်ဒီအချိန်မှာဦးဇင်းနဲ့ကျွန်တော်လည်းဆက်လက်တယ်ပြီးတော့ဒီကျွန်တော်ကျန်တဲ့သူတွေပေါ့နော်အဲဦးဇင်းရှိကပုံပေးပါမယ်အားလုံးအားပြီးတော့ဆိုရမှာဓမ္မကြီးအတွင်း၌ဒီကြကုန်သောအသိသိခါပုဂ္ဂိုလ်အားလုံးဒီမိုကရေစီရရှိ
ရေးအတွက်တိုက်ပွဲဝင်နေကြကုန်သောပုဂ္ဂိုလ်တ attva အားလုံးနှင့်ကဘာသူကဘာသာတ attva များတို့သည်ရေရန်ကင်းကွာချမ်းသာကြပါစေရေရန်ကင်းကွာချမ်းသာကြပါစေရေရန်ကင်းကွာချမ်းသာကြပါစေကိုဆက်လက်ပြီးတော့ကျွန်တော်တို့ခရစ်ယာန်လူငယ်ခေါင်းဆောင်လူကနေပြီးတော့ခရစ်ယာန်ဘာသာအရဆုတောင်းပေးဖို့ပြရှောက်ပါတယ်ဗျာ Cái đồ nó có run sốt mà thật ra nó tối sẵn này mà thật gì nãy nó tối run sốt bệt bạ lên Chúng tôi alo ya chế số đồ áp đi đi nhà mà giáo sư là chỉ biết đấy giáo sư đại ngũ chúng tôi ở xin nó Giêsu Kitô phía alo của chỉ đạo bộ đó phía biết đấy chúng tôi tôi cũng biết đó đấy bé Giêsu Kitô là ở xin đó bộ đó thảo luận phía làလူမျိုးမွေးဘာသာမွေးကိုချစ်တော်မူသောဖျားဖြစ်တယ်။အဲဒီယေရှုခရစ်တော်ရဲ့ကိုယ်ကချစ်အပြင်ကျွန်တော်တို့ဒီနေရာမှာရောက်ရှိလာခြင်းဖြစ်တယ်။အဲဒါကိုကျွန်တော်တို့ဒီကိုပေါ်မှာအားလုံးဖျားကြီးရဲ့ရှေ့မှာညီကိုမတော်များဖြစ်ကြပါလေ။အဲဒီဖြစ်တဲ့အတွက်ကြောင့်မို့အခုလိုမျိုးမကြားပြီးမှနေဆက်နေတဲ့ဟာကိုကျွန်တော်တို့ညီကိုမတော်များအားလုံးဆိုယုံပြီးမှတော်တာနဲ့ဖြစ်တယ်။အဲဒီအတွက်ကြောင့်ကျွန်တော်တို့အားလုံးအသက်ရှင်တော်မူသောယေရှုခရစ်တော်ဖျားတဲ့တော်ကျွန်တော်ဆုတောင်းကြရအောင်။ အသက်ရှင်တော်မူသောသာရဖျားကိုတော်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ဒီဝါရှင်တန် DC မှာကျွန်တော်တို့ကိုတော်ကိုယုံကြည်တော်သူတွေဖြစ်စေကိုတော်ဖန်ဆင်းတော်သူများရောက်စီတဲ့ညီကောင်မောင်များအားလုံးတွေဆုံးလင်းစွာဖြင့်ဒီနေရာမှာစတော်သူပေါ်ရချတဲ့အတွက်ကိုတော်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေရာမှာရောက်ရှိတော်သူတွေတရားပြီးပါလို့ရှိရင်ကိုနေရာနဲ့ကိုပြန်มาဖြစ်ကြပါတယ်အားလုံးတော့ကိုတော်ကိုယ်ကမဆတော်မူပါ အဖဖျားကျွန်တော်တို့အထူးတစ်ပြည့်ဆုတောင်းလိုပါရဲ့ကျွန်တော်တို့ဗမာပြည်မှာနင်းဆိုင်ညစ်ပတ်ချင်းခံရတော့ဒီကောင်မောင်များအားလုံးတည်းကျွန်တော်တို့အတူရှိပါရဲ့သာဝဖျားသူတို့ရဲ့ဗမာကိုတော့ကိုယ်ကမဆတော်မူပါဗမာပြည်ကိုကိုတော့ကိုယ်ကမဆတော်မူပါအသက်ရှင်တော်မူသောသာဝဖျားကျွန်တော်တို့ဗမာပြည်ကိုကိုတော့ရည်သက်ချင်းပဲတော်မူပါရည်သက်ရှင်ရဲ့အရှင်တခင်ယေရှုခရစ်တော်ပဲဖြစ်ပါရဲ့ကျွန်တော်တို့ယေရှုခရစ်တော်မှာပဲကျွန်တော်တို့ပြုပါရဲ့ဘုရားကျွန်တော်တို့ လို့ဆိုနေတဲ့အရာတွေဘာကြောင့်လုပ်ရတယ်ဆိုတာကိုတော့သိပါတယ်ကျွန်တော်တို့တာသမီတွေတလုံးသားကိုတော့သိပါတယ်ကိုတော့တာတဲ့အသက်ရှင်တော်မူတော့သာဝရဖြစ်တယ်ကိုတော့တာတွေတော့ယေရှုခရစ်တော်ဖျားတာတွေနိုင်ငံတကာကိုအုပ်ချုပ်နေတော့သူဖြစ်ပါတယ်ကိုတော့တာတဲ့နိုင်ငံတိုင်းကိုဖန်ဆင်းတော့သူဖြစ်ပါရဲ့ဘုရားတကာတို့ရဲ့ဖျားဘုရင်တကာတို့ရဲ့ဘုရင်ဖြစ်ပါရဲ့ဒီတိုင်မကဒီအမေရိကမှာဒီမကဘူးကမ္ဘာတစ်လုံးမှာရှိနေတော့ဒီကောင်မတော်ကအရောက်စီတိုင်းလဲအားလုံး ကိုယ့်ရဲ့နှလုံးသားထဲကလည်းဖျားရမြတ်တာကိုပြုမှအလုံးစကားပြောမဲ့သူတွေဖြစ်ပါတယ်ဒီနေ့ဒီတဲ့ဘကနောက်ဒီကြရင်လည်းပဲဒီတဲ့ဘကတာ၍စီလုံးညီညွတ်စွာနဲ့ဖျားခင်ရဲ့မျက်နာတော်ကိုထောက်ပြီးမှရောက်တဲ့နေရာတိုင်းမှာကိုယ်ရဲ့မျက်နာတော်ကိုထောက်ပြီးမှစကားပြောတော့သူများဖြစ်စေတော်မူပါအဖဖျားဗမာပြည်မှာနေတော့ညီကောင်မတော်အရောက်စီတိုင်းကိုကိုတော့ကိုယ်ကမဆတော်မူပါ ဖန်ချုပ်ခြင်းခံရတော့ကျွန်တော်တို့မိခင်တော်အစားစုခြင်းနဲ့လုဖို့လုံကဲလုဖို့ကပဲဒီပုံမှာလဲကိုတော့ကိုကမဆာတော့မှာအမြန်ဆုံးကိုတော့လူပဲတော်မူပါဒီမကောင်းဆိုးရတဲ့ဂျန်နေတဲ့အကြံတွေကိုလည်းယေရှုနမအပြည့်ဖြည့်ဆည်းပါရဲ့ဒီတဲ့ဘကကိုတော်ဒီတရားများတော်ဖျားပြပါရဲ့ကိုတော်ယေရှုခရစ်တော်သားလေးကျွန်တော်ဗမာပြည်ကိုအုပ်စိုးတော်မူပါယေရှုခရစ်တော်နာမကိုကျွန်တော်ချီးမြှောက်ပါရဲ့ ဒီနေ့ဒီနေရာမှာရောက်ရှိလာတော့သူတို့ရောက်ရှိတိုင်းကိုတော့ဘက်ကမဆာတဲ့ကျေးဇူးတင်တယ်။နောက်တော့လည်းဒီချက်တာရင်ဘကလို့ဆောင်နေတော့သူတို့ဖြစ်တာတော့ဘာမှပြမနေတော့သူဘကနိုင်ငံတကာမှာနေတော့သူတွေအားလုံးကျင်းနေတာနဲ့ကာလည်းပဲတို့တော့ဖြစ်ပါတယ်ဆိုတာကိုတာဘုရားပေးပါတယ်။တရားရှိမှလည်းကျွန်တော်တို့ကျွန်တော်လိုက်ခင်နော်။ဟာတော့နားလိုက်ခင်ဟာကိုတော့ဒီညမှာပါရှိတဲ့ကျေးဇူးတင်တယ်။ဒီတာကြည့်ကိုရှောင်းတဲ့ကြည့်ကြရအောင်။ယေရှုခရစ်တော်ရဲ့နာမတော်ကြောင့်ကျွန်တော်ဟင်းနေဆက်ပါတယ်။လေလေပမာတိကမလို့။ဟာဒီပါကြတယ်တက်တယ်
He live in me. He comment when he design let it. အားလုံးအခုကျွန်တော်တို့အစီအစဉ်အမ်းကျင်းလေးတွေချမယ်အမ်းပွင့်လေးချမယ်အစီအစဉ်ဖြစ်ပါတယ်အဲဒီတော့ကျွန်တော်ဝတ်တွေ့တာလက်တန်းတစ်တယ်တဒန်းအကြည့်တလက်စီသွားမယ်နော်တလက်စီသွားမယ်ဟုတ်ကဲ့ကျွန်တော်တို့ဒီဘက်ကတစ်ချင်းအစီအစဉ်ဖြစ်ပြီလားနော်အားလုံးပဲကဘာမကြီးဟုတ်ပြီကဘာမကြီးစဖွင့်လာမယ်နော်ဟုတ်ကဲ့ဒီဘက်တစ်ချင်းလေးဖြည်းဖြည်းချင်းလာပါတယောက်ချင်းကျွန်တော်လူလေးတွေလက်သုံးချောင်းလေးထောင်ထားပေးပါလို့နော်အားလုံးကနော်အားပေးအောင်စစ်အာဏာရှင်ဒီပြတ်ချေမိုးလေးဒီကပ်ပေးရလာပါဟုတ်လားမယ်အာရှင်ကလေးတို့အော်ဒီကောင်းကောင်းကြောင်းပါအမပြည်သူလူတိုင်းလာလူမျိုးပေါင်းတော့ဘူးလေမျိုးတလိမ့်ဆန်နေသဖွယ်ညမရီချက်ပါဟောတောတောင်ကြားတွေမှာရောဘော်တွေမှာဘူးလို့ရက်တက်တက်တက်ပြစ်တက်ခဲကြတယ်ဟာဒီပြစ်တက်တွေကိုကျွန်တော်တို့ဒီနေ့ဒီကြောင်ဒီကားတွေစပြီးတော့အောင်ကျင်းဖို့အတွက်ကိုကျွန်တော်တို့အားလုံး generation ကြီးတွေနဲ့အတူစီနီယာမှာအတူပူးပေါင်းပါဝင်ပြီးအစိုးရကောင်းကိုဒီနေ့မှာကျွန်တော်သူ့တဲ့ကိုယ်စီတိုက်ပွဲဝင်သွားကြပါလို့ပြောကြရပါတယ် ကျွန်တော်တို့အခုဒီမှာတင်ဆုံးသွားတဲ့လူတွေနော်တိုက်ခံရတဲ့ကျောင်းသားသူတွေလူငယ်တွေဒီလိုမျိုးအခြေအနေမျိုးတွေမှာကျွန်တော်တို့နောက်တစ်ခါထပ်မဆုံးကြတော့ပါဘူးဒါကြောင့်မို့ကျွန်တော်တို့တွေကဒီပွဲမှာကျွန်တော်တို့အပြီးသက်အာဏာရှင်စနစ်ကိုမြစ်တဲ့ချိန်မောင်းထားကြဖို့ဒီသက်ပေါ်တဲ့ဆက်လက်ပြီးတော့ကျွန်တော်တို့တော့ကြောင့်မဲဆိုတော့ဒီမှာတော့လို့ပါလေကျွန်တော်တို့ဒီစာဆုံးသွားတဲ့ဒီလိုပါမတွေဟာနော်သူတို့ဘယ်လိုတွေးခဲ့ကြလဲဆိုတော့တစ်ခါမှတစ်ခါပဲသိတယ်လို့သူတို့ကတွေးခဲ့ကြတာအဲ့ဒီအချိန်မှာအကြောက်တရားနဲ့ရှင်သန်နေတဲ့လူတွေကဘယ်လိုတွေးလဲဆိုတော့အသက်ဆိုတာအပေါ်ပါဘူးလို့တွေးနေကြတဲ့အချိန်မှာသူတို့ကတစ်ခါမှတစ်ခါပဲသိမယ်ဆိုပြီးကြာဆုံးသွားတဲ့သူတွေပါနော်ကျွန်တော်တို့တွေကအခုချိန်မှာကျွန်တော်တို့ရဲ့ခွန်အားတွေ energy တွေကိုကျွန်တော်တို့ကခုန်ကပ်လိုက်တယ်ဆိုရင်ဒီစစ်ဆိုးရဆရာလာရှင်ဟာဘယ်တော့မှအမြင့်ပြတ်မှာမဟုတ်ပါဘူးအဲ့တော့လုံးလိုက်တာအားလုံးလုံးပါလုံးလိုက်တာအားကိုသုံးပါကျွန်တော်တို့အဆုံးသတ်ရမယ်ကျွန်တော်တို့ဒီလာရှင်ကိုအဆုံးသတ်မယ်ကျွန်တော်တို့ရဲ့သားသမီးမြင်းမြစ်တွေမှာဒီလိုစိုးကျိုးတွေဒီလိုအဲ့ဒီရေတွေကိုတက်ပြီးတော့ကြားရအောင်ကျွန်တော်တို့အဆုံးသတ်ကြပါစို့လို့တိုက်တွန်းပါနော်
ဗျာဒီဟာတွေအကုန်လုံးကလေတကယ်မျိုးကြီးပြကြီးတွေမှာသူတို့ကလူတွေကောင်မှပြစ်တက်သွားတဲ့လူတွေပါအဲ့တော့ကျွန်တော်တို့တွေရဲ့တိုင်းရင်းသားတွေဆိုရင်တော့ဒီနေစွန်တွေများတွေမြန်မာနိုင်ငံရဲ့အစွန်ပြားတွေမှာသူတို့ဘယ်လောက်ရက်ဆက်နေမယ်ဆိုတာကိုကျွန်တော်တို့ကတွေးကြည့်လို့ရပါပါပြီအဲ့တော့တိုင်းရင်းသားတွေကိုလည်းကျွန်တော်တို့ကိုချင်းစာတတ်အောင်ကျွန်တော်တို့လိုက်ပြီးတော့တွေးပေးပါသူတို့ကိုလည်းကိုချင်းစာပေးပါနော်ကျွန်တော်တို့အားလုံးဒီတစ်လုံးနဲ့ကျွန်တော်တို့ရှင်သန်နေထိုင်ကြပါစို့လို့ကျွန်တော်တိုက်တွန်းပါတယ်ဝိုင်းတိုင်းတွေအလံတွေပိုစတာတွေကကိုယ့်ပြပစ္စည်းမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီရှက်ကလာပေါင်းပေးပါကျွန်တော်တို့အားလုံးပြန်ပြီးတော့စုစည်းနဲ့ကျွန်တော်တို့ပြန် collection လုပ်ရမှာမလို့ပါကဒေါ်လန်နေနော်ကျွန်တော်အလံမျိုးစုံပါဗျာပြီးတော့ဝိုင်းတိုင်းတွေပိုစတာတွေ